ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်21ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမူလပဏာတပါဠိတော်မဓုပိဏ္ဍိကသုတ်တံအမှတ်1တရားတော်ဘုရားထောက်ခံတဲ့စိတ်ကိုဟောမယ်ဘုရားထောက်ခံတယ်ဆိုတော့ဒါနဲ့ပါလိကနိဗ္ဗာန်သဘာဝရောက်သုတ်ဆိုရရှိနိဗ္ဗာန်ကိုသရပကျေးဇူးပြုတဲ့သုံးအဲ့ဒါမနေ့ကဟာပဲဒကာဓမ္မတွေကသေချာမှတ်ပြီးဒကာမနေ့ကထောက်ခံတာကိုနောက်ပိုင်းကျမှပဲရှင်းပြမနေ့ကဘုရားရှင်ကရမကြီးဝါရသည်ဤသူဒုတိယနဲ့မှမဆန့်ကျင်တဲ့ဝါရလို့ပြောလိုက်ဒီလိုဒုတိယကမှမဆန့်ကျင်တဲ့ဝါရဘုရားရပါဘုရားရှင်ကရမကြီးဝါရအဲ့ဒါမကျတဲ့ပုဂ္ဂိုလ်ကဖြင့်သူကမဆန့်ကျင်တဲ့ဝါရကိုလက်ကင်ထားတာကကိုယ်ကဆန့်ကျင်ခြင်းလို့ဒါလည်းမှတ်ကြရမယ်ဥဝါရကတော့ဒီလိုဒုတိယမှမဆန့်ကျင်တဲ့ဝါရတက္ကိဋ္တဉာဏ်တော်နဲ့ဖြန့်ပြီးဒီကရရှိလိုက်လို့ရှိရင်ဒီလိုမဆောကြရအောင်မှန်ကလက်ခံနိုင်တဲ့ဝါဒလို့မှတ်ရအောင်ဒီလိုမဆောကြရအောင်မှန်ကလက်ခံနိုင်တဲ့ဝါဒအဲဒါကိုကိုယ်ခါကကိုယ်ယူအတိုင်းမိပါရဲ့ယူဝါဒဘုရားမှာဒိဋ္ဌိဝိသိကိစ္စကနမနာဒိဋ္ဌိတွေတိမ့်နေတဲ့ပုဂ္ဂိုလ်တွေကမကြိုက်ဘူးဘယ်လိုမကြိုက်နိုင်냐ဆိုတော့နောက်ဆုံးမိတ်ဆွေတွေကြားလာတဲ့အခါကျောက်ရပါပဲအမှားရပြန်ကမ်းလာဖြစ်နေဦးပါပဲနောက်တော့ကျောက်ရပါပဲတော့မှတ်ရမယ်အရင်နိဗ္ဗာန်သဘာဝဘုရားရှင်ကရမကြီးဒီကလည်းဆိုလို့ရှိရင်နိဗ္ဗာန်ရဲ့ဆရာပတ်တဲ့အကြောင်းကိုသာဟောလို့ပြောလို့ရှိပြီးကြတယ်ဒုက္ခသာသေငြိမ်းငြိမ်းတဲ့ဆန္ဒပဲရှိတော့ဘယ်လိုမှမဆိုင်ရင်ပဲဖြစ်တဲ့ဝါရကိုသူလက်ကင်ထားတယ်လို့တရားဓမ္မတွေကမှတ်ထားပါနော်အဲ့ဒါသူကဒီဟာလို့ရှိတဲ့ဝါရကလည်းဝါရတော်ကမဟာဒနာမနာဒိဋ္ဌိချုပ်ငြိမ်းအောင်သူတရားဟောတာကြီးပဲသူတရားလို့ရှိရင်လည်းဝါရတော်ကမဟာဒနာမနာဒိဋ္ဌိချုပ်ငြိမ်းအောင်ဟောတဲ့အလေးချင်တာသူကြီးလေးချင်ဝါရတော်ကမဟာချုပ်ငြိမ်းအောင်ဟောပြောလို့ရှိတဲ့အကျင့်ဟာပရိကျင့်ပါလေအဲ့ဒါကိုဒနာဂဏိဆိုတဲ့ပုဂ္ဂိုလ်ကမိုးတဲ့ကမှာကျန်ရပါပါတော့ဆိုတော့ညီသူမမဆိုင်နေတဲ့ညီသူနှင့်မမဆိုင်နေတဲ့ဝါရလို့ပြောလိုက်သဘောကျကြပါဘာလို့ရှိကြတယ်လို့ဆက်နေတဲ့ကံမလေးဝါရတော့မောင်းနေတော့ကဒနာမနာဒိဋ္ဌိတို့ချုပ်ငင်းကြကိုဟောလို့ရှိတယ်ဒါဒီနှခုကိုမှတ်ပြီးကာလထားလို့ရှိရင်ဖြင့်ဘယ်ရောက်ပင်ကိုရင်းဝါရကိုလည်းသိဒီလေ့ကျင့်ထားတဲ့တရားဒီနေ့ကျောင်းဟိုလေပြောလို့ဆိုလို့ရှိတဲ့စကားဒါတကူကတရားဓမ္မတွေဒီသိမှုမျိုးဖြစ်အောင်ပြောပြီးမှတ်ထားပါအဲ့ဒါကိုရောင်းနေကနေတဲ့ကမှာဘုရားကံကရမကြီးဒီဓမ္မဗာဠိဆိုတဲ့ပုဂ္ဂိုလ်ငါဒီလိုပြောခဲ့တယ်ဆိုပြီးကာလဒီတရားရည်ကြောင်းမပြောလို့ဗာဠိနှွာရဒီနှစ်ခုကိုပဲပြောလိုက်ပါတယ်ပြောလိုက်တဲ့ခါကျလို့ရှင်ရန်ဒီကကျွန်ုပ်ချင်းချင်းပြောရတဲ့နားမလဲတဲ့အတွက်ရှင်မကစီသွားမယ်တဲ့အခါမှာဒကာဓမ္မတို့မနေ့ကရှင်မကစီကလူရင်းကိုပဲပြောလိုက်နော်လူရင်းပြောလိုက်တဲ့အခါကျလို့ရှိရင်ဖြင့်တဲ့အဲဒီရှင်မကစီကဘယ်လိုဟောတယ်ဆိုလို့ရှိရင်ကြည့်ပါကွာသက္ကုံသက္ကရိစ္စယူပေစဝိသက္ခဝိညာဏဆိုတာသူမူတယ်နော်ဒကာဓမ္မတို့သက္ကုသဗ္ဗေသာယူပေသဝိရိသက္ခဝိညာဏဘယ်နှခုပါသက္ကုသဗ္ဗေသာဆိုတော့ဉာဏ်ဝိကြီးယုတ်ကိုဆိုသည်နော်ယူပေသဝိရိဆိုတာအစင်းကိုဆိုသည်ဉာဏ်ဉာဏ်ဆင်းတဲ့ဉာဏ်ရုပ်ပေါ်လို့ပြောမပေါ်ကြဘူးလားဉာဏ်ဉာဏ်ဆင်းတဲ့လူနာမနတဲ့အရေးပေါ်ဒါကလူသားဒီကမှန်တာတော်လို့ရှင်ဘာပေါ်ရလဲဘုရား
အဲ့တော့ရိတ်ဆိုတာဒီကားလို့ဆိုရင်တစ်ခုတည်းနဲ့ပေါ်တာကနှစ်ခုပေါင်းပြီးလို့ပေါ်တာ။ကောင်းနေနေရတယ်။ရုပ်ရှင်နဲ့အစင်းနဲ့တက်လို့ရှင်ဘာပေါ်မလဲ။ငြိမ်စိတ်ပေါ်မယ်။ရုပ်ရှင်နဲ့အစင်းနဲ့တက်နေ။ရုပ်ရှင်ကြီးနဲ့အစင်းနဲ့တက်ရဲ။ဒါနဲ့လူနဲ့မှန်းနေတဲ့အဲ့ဒီပေါ်တယ်လို့တော့ဘုရားရှင်ကလည်းကြီးကလို့ရှိမှာအစမ်းနဲ့တက်နေလို့ရှိရင်လည်းမြင်စိတ်ပေါ်မယ်ဆိုလို့ဆိုတာဒါကဓမ္မတွေလောကယုတ်ကြည့်နေကြည့်လဲဟုတ်တာပဲဒါကဓမ္မနဲ့ဆွဆွကြည့်ပြရအောင်ဟုတ်ပါလားအဲ့ဒါဒါရီယာဘာလို့လဲမေးလို့ရှိရင်ဒါရီယာပြည့်တဲ့တရားတွေပဲလို့မှားမယ်စက္ခုဆိုလည်းပြည့်ရယူပဆိုတာစက္ခုဝိညာဉ်ဆိုတာပြည့်ရပြည့်တဲ့ဓမ္မလာမှားထားလို့ရှင်းနေတာပေါ့ဟောဒါပြည့်ရတယ်ပါလားဒီဒီလိုတော့ရှိလာလို့ရှိရင်လည်းသူကဒီလိုဆိုင်ကြွားပါရပါကနောက်ပြညာတွေလောက်ရတာမှာဟုတ်မလားရပါဘူးလားတိမ်မှန်စံကြီးတိဆိုတော့1 2 3သုံးခုပေါင်းမိရင်ဘာပေါ်မလဲဟုတ်ပါဘူးဟာကပြည့်ရထွက်လာတယ်ဓမ္မတို့မထွက်ဘူးလားဟာကပြည့်စရာဝိညာဉ်ထွက်လာတယ်တဲ့ဝိညာဉ်ဆိုရဝိညာဉ်ကားရတာဖြစ်တဲ့စညာကတော့ပါလာတာပဲဒီနေ့ကဇာတ်ပြုတယ်ဒီနေ့ပါဇာတ်တော်ဖြစ်ဘူးဒီဟာကိုသိလိုက်လို့ရှိရင်ဖြင့်ပါဇာတ်တော်ဆင်ရကြလေမြင်လို့မှတ်မိတဲ့ဒီနေ့ကြားလို့ရှိရင်ဖြင့်ဇာတိလုံးဆိုတဲ့ဝိတ္တမလာဘူးလားပါပါတယ်လို့ရှိပါဘာမျိုးရှိတာဘူးဘာလဲကလုံးမျိုးပေါ့ကဘူးလုံးက3ခုဝါရမရေကသဘောကိုပြောနေတော့ဖတ်ပါနော်အဲဒီဝိတ္တကလည်းရရဲ့ရှင်ဝိတ္တဆိုတာဉာဏ်ကြီးအောင်ရတဲ့ဝိတ္တလို့ဆိုပြီးအဲဒီရှင်ကိုသင်ရကောင်းမလားမောင်းရကောင်းမလားဆိုတော့ဉာဏ်လုံးစီလုံးနေလာမလားမလာဘူးလားအဲဝိတ္တလာလို့ရှင်သင်ရကောင်းမလားဆိုလို့ရှင်ဖြင့်ဉာဏ်လုံးကောင်းတယ်လို့ယူရလို့ရှင်ကနာလာပါတော့မှန်ပါဘူးသင်္ခါရီကားလို့ဆိုရင်ဘယ်လိုလဲဆင်းနေကြလဲဆိုလို့ဆိုရင်အာဟုရမလို့ဆင်းနေဆိုရင်ဒိဋ္ဌိပါပါပဲ။ဝိညာဉ်ဝိဆိုင်နေဆိုတာကတဏှာ။ဆင်းနေဆိုတာဒီကားလို့ဆိုရင်ကိုယ်ကအာထာရရမလားလို့တစ်ခါတည်းကသုံးချလို့ကိုယ်ကိုယ်ကအာထာရမလားလို့ဆိုပြီးတော့ဆင်းကြတာပေါ့။အာဟုကြတာပါခေါ့လား။အာ။ဒါကြောင့်ဆင်းနေဆိုအာဟုရဲ့တရားပဲနဲ့က။အာ။ဘာလို့လဲ။ကျွန်တော်ကအာဟုရကစေနာရကနာအာဟုရကပါပါလို့ဒီလိုအဲဒီကနာအာဟုမှုလို့ရှိရင်ဆိုရာနဲ့ကနေရတယ်ဆိုဘာဖြစ်ဆက်ရှိတော့ကတော့ဆိုတော့စိတ်ကိုတက်ကြွလာတာလေးရောလာလို့လားအဲဓမ္မတို့အနာမနာဒိဋ္ဌိမင်းကတော့ပြန်စားရနော်ဒီကမှာသူထောက်ခံတဲ့ဘာဟုပါလိမ့်ကထုတ်ပေးမလို့ဒါကပါဏာဘပါဠိတော်ပါဏာဘကိုတာဟုတ်ပါဠိတော်ကနေဒီထောက်ခံထားတာလေစိတ်ကောင်းလို့ဒါရှိကောင်းလို့အကျဉ်းအဖြစ်ဟောနေတယ်ဥပဒေကြီးတယ်နော်ကနမာနာရေကြီးကဒီရာဓမတို့ဝိတ္တဆိုတဲ့ပြညာကလာတာလို့ဆိုရယုံကြည်ကြပါဘုရားကနမာနာရေကြီးကလာပါလို့ဒါကသဘောမှာရှင်းရမှာမရှိလို့ရရှိဘုန်းကြီးရေဆက်တစ်ခုထောက်ပြပါမယ်တဲ့ဝိတ္တကဒီဟာကိုကြာလိုက်နေတဲ့ကံရဲ့တဲ့ဇာနဲ့ရှိရှိလိုက်ပြီးမှတကယ်လည်းကဲခင်ရင်နဲ့ခင်နဲ့စိတ်လာပါပဲမလာဘူးမှန်ပါဘူးဒါကြည့်လို့ခင်ရင်ရတာပဲဆိုအားလို့ရမလားလို့ခင်ပါပဲဆိုတာရောဒါနဲ့ရလို့ရှိရင်အင်းလူရောက်ချင်မကြတော့ဘူးဆိုတဲ့သဘောမျိုးပေါ့ကွာမလာဘူးလားမာနာမာနာပါမလာဘူးလားဓမ္မလားကောင်းပြီဒါကလည်းလာတာကိုဒီသုံးပါဆိုကြံမှုလို့ရှင်းလားဓမ္မလားဘာသာတုတ်တဲ့တယ်လို့မျိုးလို့ရှင်မဓုပိဏိကတုတ်ဆိုတာဟောလိုက်နော်မဓုပိဏိကတုတ်ဆိုတာကြားရလို့တုတ်တယ်ဓမ္မလားသူ့ဆရာမပါတဲ့တုတ်ပေါ့လေဟာသွားဆရာတော့ဆရာဤတက်ဖြစ်တဲ့သုံးရာနိဗ္ဗာန်ရောက်အောင်တုံးနိုင်တဲ့အတုဆိုရဲဆိုတော့ယုံကြည်ကြည်ပြည့်စရာကိုပါပါရကအဲဒီမှာကရမရိပုရိသတို့ကိုခေါ်တယ်အဲဒီဘုမှာဒီပါဠိကိုလာပြီလို့မှတ်ထားမယ်ဘုရားကြီးတို့ဘုလဘာနာကပါဠိကနော်ဒါနဲ့ဓမ္မတို့ဒီဝိတ္တကရှေ့သွားနေတဲ့ပုဂ္ဂိုလ်တူးကြောက်ဖြစ်ခဲ့လို့ရှင်ရဲ့
ဤတနာဒီနာလဒီဒိဋ္ဌိပြည့်နေကြ။အဲဒါဆိုဘဝမှာတဏ္ဍမာတဏ္ဍမာနဒိဋ္ဌိသာဝိတ္တပညာကလာတာ။ဒီကိစ္စရယ်လား။ဘုက္ခမောင်တို့ဝိတ္တပညာကဝိတ္တပညာကဝိတ္တကကြောင့်ရှင်ကြီးလို့ပြောဗျာ။မှန်ပါဗျ။ဝိတ္တကြောင့်ရှင်ကြီးကဝိတ္တပညာမဆန့်နိုင်တော့ဝိတ္တကသူဝိတ္တလည်းလုံးတော့ပါဗျာဓမ္မတို့။မှန်ပါဗျ။မလုပ်ဘူးလား။မှန်ပါဗျာ။အဲဒါကြောင့်ရှင်နာကေတိကဝိတ္တကပြညာတိရပတိပတ္တုဆိုပညာသင်္ခါရမှုသင်္ခါရကမှုကစရံတိလို့ပါလိရောပြောလိုက်ဝိတ္တလို့ဝိတ္တဆိုတဲ့တရားကမနေ့ကနေရောက်လို့ဝိတ္တပြညာကိုမဆုံးဆိုင်လို့ရှိရင်ပတ္တုဆိုပညာသင်္ခါရကမှုကစရံတိပတ္တုဆိုပညာဆိုတဲ့သဘောကမနေ့ကသွားမှုတော့ပါလေကျိုးရပုဂ္ဂိုလ်ပေါ်မှာသွားမှုတော့ပါလေမဆိုရဘူးမှန်ပါဗျာဒီရာဇဝင်ကကြံတဲ့ယုံနာဆိုတော့ဒကာဓမ္မတွေပေါ်မှာဥပဒေသွားမို့မယ်မသွားမို့ဘူးသွားမို့ဒါနဲ့သွားမို့တာကဘယ်လိုသွားမို့တာလဲဆိုတော့ဘာကြောင့်သွားတာသွားမို့လဲဒကာဓမ္မတို့ဘယ်လိုသွားမို့ဘာကြောင့်သွားတာသွားမို့လဲဘာကြောင့်သွားဆိုတာရှက်ထွန်းတယ်လို့ပြောဘာလို့ရှက်ထွန်းကြလို့အမေကဘယ်လိုမဆိုင်လဲ။ပရိသေတွေကိုအပြံကြရဲနဲ့ပုံကြောင်းနေဖို့။ပုံမှုနဲ့တပ်ပြံကြရဲနဲ့သံဃာလေပြဖို့ပေါ်ရ။နာမှုနဲ့အနာကြီးထားပြီးကြလာသံဃာရဲ့ဆေဝေကျင်းနဲ့လည်းဟုတ်။ဟုတ်လား။မကားပုံကြောင်းပြီးကြလာပြဖို့။ဒါကလူရလိုက်တာ။ဟုတ်ပါဘူး။ကျောက်စီနေကြပါလား။ဟုတ်ပါဘူး။ရှင်းစွာတပ်ပြံကြတာဘာလို့ကြလုံးလို့မေးလို့ရှိရင်တပ်ပြံကြတဲ့ရှင်းရထောင်ပြောင်းဘာကြောင့်ကျေးဇူးတော့ဘာလို့ကြံရလဲ။ဘာမှမနာဘူးဒီကခင်ဗျားတို့ဘာမှမဆက်တော့ဘူးဆိုတော့ကျေဒီကအမေလူပရိရေရောင်းကောင်းဆောင်ကနောက်ခွေးပရိရေတွေဒီလိုရောင်းကောင်းဆောင်တော့ကြားရတယ်။ငယ်ရအောင်ရောဥပပရိရေဆောင်ကိုရောင်းပါဘူး။ကြားရတယ်။ဒီကဆောင်ရောင်းခံပါဘူး။ဒါပေမဲ့ဆောင်ကိုရှိကြတယ်ဒီပြားလာနေရတယ်ပြလာနေအောင်လုပ်တတ်တဲ့တရားဆိုတော့ကြောင့်ထောင်ချဲ့တဲ့တရားမဆိုင်နိုင်ဘူးထောင်ပြောင်းရတဲ့တရားမဆိုင်နိုင်ဘူးလားဆိုင်ဆိုင်ကိုဆိုင်နိုင်ဘူးလားဆိုင်ဆိုင်ကိုဘုရားရှိခိုးလို့ပြောလို့ရှိရင်ထောင်တော့ပြောင်းရမှာမဟုတ်ဘူးဥက္ကမံပါပြောင်းအောင်ထောင်ပြောင်းတော့ဘာရောမှာလေဘာလို့ခင်ဗျားတို့ဒီဘုရားလူဝန်ကောင်းတဲ့ဒီဥသာအမိကလေးဒီတော့အမေလေးဟူတော့ပြိတ္တိထောင်ထဲမှာခင်ဗျားတို့ကြားပြီးပြီဟုတ်လားဒီဘက်ပြေတဲ့အခါကျတော့ရှင်ဆိုဒီရားကောင်းမှုကိုဒီဘက်မတတ်နိုင်ကြတော့ဘူးဆိုလို့ရှင်ဆိုဒီထောင်မှကဟိုထောင်လို့တော့မပြောင်းရဘူးလို့ဆိုကြချက်မြင်နေရလားဒါဖြင့်ဒီရားကောင်းမှုကြီးထောင်ကိုဆက်ဆံပေးတယ်မဆိုနိုင်ဘူးဒီထောင်ကြီးဟိုထောင်ကြီးဟိုထောင်မချဲ့ခင်ဘူးလားဘာလို့ခါခေါ်ကြဘာလို့ခါလို့ခေါ်မလဲဟောငါကြည့်ဆိုရောက်ပါတော့ဒကာဓမ္မတွေကမစင်းသွားပါနဲ့တော့နော်ဘုရားရဲ့ဥပဒနာလည်းကိုအားလုံးမလုပ်ကြတော့ဘူးဘုရားရဲ့ဥပဒနာလည်းကိုမလုပ်ကြတော့ဘူးဆိုငါကြင်ထောင်ကြရမှာဒီသုံးပြေစချာဘယ်လိုဆုံးရစချာအားလုံးဒီထောင်ကနေပြီးခွေထောင်အဲ့ဒါဆန်ထားအဘောထားတရိရေဟူပြီးဟာခင်ဗျားတို့ထောင်ယူရပါကဆေဟံရတခုမတတ်နိုင်လေဒီထောင်ပြောတာဒါကြဘာပြန်ဆက်မတတ်နိုင်လေဓမ္မတွေဘုံကောင်းထောင်မပြောင်းအောင်ဘူးလားပြောင်းအောင်အဲ့ဒါဥပ္ပဆင်းရပါထောင်မပြောင်းခြင်းဘာလို့ရမလဲဆိုတော့ခေါ်တော့ကြဘာလို့ရမလဲဘာပြန်ဆက်သားဒါကဘာကြောင့်ဆက်တန်းရတယ်လဲ။ဒါကလူကဘာမရပြီဆိုမှဖြင့်အဲဝေဒနာတတ်မှာပဲ။ကာဏုပါဒါနဲ့ရုပ်ရုပ်တွေတတ်မှာပဲလို့မရဘူးလို့ရှင်မကြီးရှိက။ရှင်မကြီးကတော့တခါလဲဆန်း။တခါရတာလဲဆိုင်။မနေ့ကလည်းလာကြရတယ်မဟုတ်လား။ဟုတ်ပါဘူး။ဒီဘက်ကတော့ဘာကြောင့်ဆက်ကိုတတ်ရှင်လဲရှင်ဝေဒနာပြင်းရပြောက်ပြီ။ဝိတ္တပြင်းရပြောက်ပြီ။ဘာကဒုညာပပျောက်ပြီဥစ္စာရမဟုတ်ဘာပြောရမလဲ
ဟင်းရဆဲပြင်းရကောမှန်ပါပါဒီစခုဆဲရပြင်းရကောမှန်ပါပါဒီပတ်ဆဲရပြင်းရကောမှန်ပါပါကြောက်ရမယ်တဲ့ဘာသာမတို့စခုဝင်းညင်းဆဲရပြင်းရကောမှန်ပါပါဒီပြင်းရတယ်ညာရပြင်းရတယ်ညာကုန်ကြောက်မှဒီပတ်ကိုပတ်ကြောက်မှန်ပါပါဒါရတဲ့ဘာသာမတို့မောင်ကြီးဒီရိုင်းဒီရဲ့ပြင်းရတယ်ဆဲရပါလေကနော်ခုဖြူကြောက်တဲ့ပြင်းရတယ်မှန်ပါပါမပြောက်ကြီးကာလပတ်လဲအဲဒါကြောင့်ဒီတရားကိုသိကြသူ့ကိုပဲမူတော်ပြီးပြောလိုက်နောက်ကြတော့သူ့ထောက်ခံလိုက်ဆိုတော့ဆိုင်ကိုကြားတယ်နော်အခုကဘာသာလို့ပြောလို့ဆိုရင်လည်းရုပ်ကြီးကြားမူလကံကပါလိတော့ကိုယ်တော်ရောတာပဲကိုယ်တော်ကထောက်ခံရပြီးတော့သုတ်ခေါ်လာမနေ့ကနေဆိုတော့ပြောခဲ့ကျွန်တော်ကဒီကဘာသာလို့လဲဒီလိုဟောမှာပဲဆိုပြီးထောက်ခံရပြောလိုက်တာပဲလားဟုတ်ပါဘူးဒီကြော်ရဟောတဲ့ဆိုရမှာဘူးလားဟုတ်ပါဘူးဒါတော့ဒီကနေ့ဟောမှာပဲဆိုလို့ရှိရင်ဒီတရားဒီတရားပေါ်ဆောင်ရတာဟုတ်ပါဘူးဒါလည်းဒီရှင်သာပစ္စည်းကဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာပြောင်းမှာနော်ဟုတ်ဒါဒီဘာရလာနေလို့ဆိုရင်ဘာရတော့ပြည့်တယ်ဆိုတော့ဘာရကူပြောင်းမှာသာရာရောသာရာပြမဣဇာရောအဲ့ဒါကိုကုန်ပြောင်းပြီးခါရသွားမှသာရင်တပ်ပင်စပြောင်းမယ်တဲ့မမလို့ရှိရင်ဘယ်လိုပြောဦးလဲပြောင်းပါတပ်ပင်စကဆဲနာတယ်တပ်ပင်စမပြောင်းလို့ရှိရင်ဒါဖြင့်ဝိပဿနာမှာတော်တော်ရင်းကြတဲ့တုတ်ခဲလို့ဘုရားဓမ္မတွေဆိုကြပြီးတော့ဘယ်လိုမှတ်ကြမလဲဝိပဿနာမှာရင်းကြဝိပဿနာရင်းကြတယ်ဆိုတော့သတိဉာဏ်ကရင်းကြဘူးလားဆိုရဆိုတော့သတိဉာဏ်ကရင်းကြတာပဲဘုရားဟောတာပဲရင်းကြတာဘုရားကကြည့်တဲ့ခင်ဗျားတို့ဉာဏ်ထဲမှာတော့သူကအထူးဉာဏ်ပေးလိုက်ရှင်မရေကြီးကအထူးဉာဏ်ပေးလိုက်ဘုရားကလည်းအထူးဉာဏ်ပေးလိုက်ဒီပြင်းကပြောင်းမှာဟေးတပ်ပင်စပြောင်းမှာမပြောဘူးလားမှန်ပါဘူးသူကမှဘာပြောင်းမှာဘာပြောင်းမှာလဲဉာဏ်ပြောင်းမှာဉာဏ်ရပြောင်းမှပါလားဉာဏ်ရကြောင်ရင်ပါလားတိုင်းဉာဏ်ကကြံမယ်ဆိုတော့သာဘုရားဟောတော်ဆိုတော့ရှင်မကြီးကြီးကဟောခေါ်ရကဟောက်ပါတော့ကြောက်ရလားမယုံလို့ခေါင်းရရှိပါတော့တဲ့စခုဆိုတော့ပြင်းရမပြောက်လို့ရှိဘာသာမလို့ယူပတ်ဆိုတော့ပြင်းရတော့ပြောက်မှာမဟုတ်ဘူးပြောက်ပါပြောက်ပါလားပြောက်ပါယူပါသတိဉာဏ်ရဲ့သတိပညာနဲ့ယူပါပညာမပြောက်လို့ရှိရင်သတိဉာဏ်ရဲ့ဆိုတဲ့ပညာကမပြောက်ပါဘူး။ပြောင်းသွားလို့ရှိရင်ဖောက်ကပညာကမပြောက်ပါဘူး။ဉာဏ်ပညာမပြောက်ပါဘူး။ဉာဏ်ပညာဝိတ္တပညာမပြောက်လို့ရှိရင်လာလာရတယ်။ဘောရမတို့အမ္မတမတို့ကသဘောပါပဲလေ။ဟုတ်ပါဘူး။အမ္မတမသဘောပါပဲတော့သတိဉာဏ်နဲ့ဆိုလို့ရှိရင်ဉာဏ်ကလည်းရောက်သွားကိုဘယ်နဲ့ကြောက်ရမှာတော့လို့ဒီလိုဖြစ်ဝေဒနာရှိနေတယ်ဝေဒနာရှိတာပဲဗျလို့ရှိတယ်ဆိုရုပ်ရှိတာပဲဗျအဲဒီကိစ္စကြောက်ရှိရမှာလေဘယ်သူကပြောပါလဲမှန်ပါပါဘယ်လိုဝေဒနာရှိနေတယ်အဲ့ဒီဝေဒနာပြည့်ရကိုကြောက်ဟုတ်လားဒါလည်းကဝေဒနာရှိနေတဲ့သုံးမျိုးကပြောရဆိုသုံးမျိုးကတော့ကိုပဲဒီကကြောက်ရှိကွာဟုတ်လားဒီကကြောက်ရင်းရကိုရအဲ့ဒီကြီးရပြောင်းပါလေကရှူရမယ်သူကအကုန်ပြင်းရပြူလို့ပါလေကဒါကဒီလိုပြင်းရပြောင်းရှူပါလို့ဆိုရကဒီတော့မှသာလာတာကိုရဒီလိုလူရတော့မှာဒီလိုတက်ပြီးမလာပြန်ဘူးတပည့်ကြတာမလူပေကြီးကတော့ကြာမှာဘယ်လာနေလဲဒီညမှာသူသူဆော့ဆော့သူကိုယ်တိုင်အကျိုးဟောပြီးဒီကလာထတော်ပြီးရှင်မကြီးရှိဂုံမျိုးရှင်တိုင်းနဲ့ရှင်မကြီးရှိစီဒီကိုယ်တော်ကိုသွားမှာပဲဆိုတာကတည်ပြီးပါချင်းတပည့်ကရှင်မကြီးရှိဒီဘာလို့သွားကြတယ်ဒီကိုယ်တော်ကဘာလို့သွားကြလဲတရားကြီးဆော့ရတဲ့ပုဂ္ဂိုလ်နာမည်ကြီးကိုအလကားကြတာမဟုတ်ဘူးတပည့်ကရှင်မကြီးရှိဒီဘာလို့သွားပါလဲတရားကြီးကိုဆော့ရတဲ့ပုဂ္ဂိုလ်ကရှင်ဂရုဘုရားရှိသွားလို့နားလည်မှာမဟုတ်ဘူးရှင်မောကလရှိသွားလို့ဒီကဘာမှမဟုတ်ဘူးယေကြီးကရှင်မောကလရှိသွားလို့ဘုရင်တို့ဒီလိုဆောင်လာဟောမှာဒါဟောတာမှမဟုတ်ဘူးဟောရတာမဟုတ်ဘူးသူ့ဉာဏ်နဲ့သူဣဒရရတာဟုတ်လားဘုရားရှင်တို့သွားတော်လားဟုတ်လား
ဒီချိန်ကြွားရတာကဒီချိန်ကြွားရတာခင်ဗျားတို့တပါးတပါးစီသွားတယ်ဆိုလို့ရှိရင်ဘယ်တပါးဒီလိုပဲလို့အောင်းမှုနေပြန်။ရန်သာရီကိုနှင်းနေတာမင်းကြီးတွေကြီးရတာဒီပုံကြီး။မကြီးရဘူးလား။ကြီးရပါဘူး။ဒါပြည့်ကြီးရတာမကြီးလို့ကြီးရတာပဲ။မရှင်နေဘူးဝန်ကြီးကြီးကသူကျင်းလာမလို့ခင်ဗျ။အဟုတ်လား။ဝန်ကြီးမှာတော့မကြီးဘူးလား။ဒါကြောင့်အကျိုးကိုဆွဲဆဲတယ်နေရာ ဘာကြောင့်လဲအမှန်ကွာပါလေတဲ့ဒါကြောင့်အကျိုးကိုဆွဲဆဲတဲ့နေရာရှင်မကြီးရဲ့ဣဒရေကဘာနဲ့ဘုကမလို့တတ်ဖို့ဆွဲရသေးတယ်လောက်တတ်ငါးကောင်နဲ့လမ်းကုန်းလုံးချောင်းလောက်တတ်တယ်လို့ခေါ်တာသူ့ကိုတလုံးဘုကကိုအယုံကြည်ရှိဘူးတပါးကြလားဟုတ်ကောင်းကင်ရှင်မကြီးကသူ့တတ်ပြန်စားဘာမပြောက်လို့လာတာလဲတဲ့ရှင်မကြီးကဘာလဲဘာလဲလုံးမလားဘယ်လိုလုပ်ရ ပါကြောင့်လာနေတော့သာသံသုံးနေတာကဘယ်လိုကြောက်ရလဲသာသံသုံးနေတာကဘယ်လိုကြောက်ရလဲဆိုရင်မြန်မာကပြောမလို့ဟုတ်လားဒါပြန်ဆိုက်ဆိုတာရှုပ်ထွန်းတဲ့ကြည့်ရတယ်ရေရေချဲ့တယ်အုံမှုချဲ့တယ်နာမှုချဲ့တယ်ဒေမှုချဲ့တယ်ဟုတ်လားဒါပြန်အဝေးမှာဒီချဲ့တာကြည့်ရတယ်ဒီကြောက်လို့ကဒီကြောက်လို့ကဘာချဲ့တယ်ကြည့်ရတယ်ဘယ်လိုလုပ်ခေါ်လို့ကြာ ဒီမှာဒီဟိုနာရဒီပြည်ကြီးကမှန်ပါဘူးအေကုံကဒီလိုချက်ချွန်ပေးနေတဲ့အလောင်းရင်ထပ်အပေးနေတဲ့ဒီကသူ့ရောပါလို့ပြတ်ဆိုမြန်မာလိုဟုတ်လားဘုရားကဘုရားကိုဒီဟုတ်ချက်ရတဲ့တရားတော်ကြာဒီဟာတွေကလည်းနံနေရပါဘူးဒီနံနေရကိုခင်ဗျားတို့ကဟုတ်ချင်နေလို့ရှင်သားပါမယ်ချက်ချွန်ရသေးလားမယ် ဘာကြမောင်ကြီးရေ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 ရ
ကျက်တော့ကြာလားအမများကျက်ဟုတ်ကဲ့ဘာပြောကြမလဲပြောကြပြောကြပြောရဆရာကတော့ဘောရကျဲအများကျက်ဟုတ်ပါဘူးအဲ့ဒီဘောရကျက်ဒီလောက်တော့မပေါ်နော်ရောကြည့်ပြီးကယူပါလားမမမှန်ပြီတော့ကျက်ဆိုတာပရမမဟုတ်သေးဘူးမှန်မလားမှန်ပါမှန်ပြီတော့ဒါကိုကျက်ကျက်ဉာဏ်နဲ့ဆံကြည့်ရတယ်ဟုတ်လားကိုယ်ကိုယ်ရှင်ကိုယ်ရှင်ရဲ့ပုဂ္ဂိုလ်ဒုတိယဖြစ်နေတယ်ဒီကျက်ဆိုတာတော့ဟုတ်လားနော်ဦးသူကြီးကိုသူသားကိုသူလုံးနဲ့ဆိုတာသူလုံးနဲ့ဟာအမဓမ္မသမုဒ္ဒရာကြီးလို့သာတယ်နမောမိမိပေးထားတာကိုဥက္ကီတို့ကဒါနမောလို့လည်းမပြောဘူးလို့ခင်ဗျားတို့ငြင်းနေကြတယ်။ဟုတ်ကဲ့ဟုတ်ကဲ့သူကအမှန်နဲ့ပြောတာဟုတ်ကဲ့လား။ဟုတ်ပါဘူး။တရားနည်းနဲ့ပြောတာကဓမ္မတို့ဉာဏ်နဲ့ပြောတာဟုတ်ပါလား။ဟုတ်ပါဘူး။ဒါကတရားနည်းကအတူတူလို့ပြောတာ။ဟုတ်ပါဘူး။ဒါဖြင့်ဒီပြည်ကပြောက်လို့ရှိရင်ဖြင့်ဒကာဓမ္မတွေတကားရမနေဘူးလား။ဟုတ်ပါဘူး။တပည့်ကြ။ဟုတ်။ဒါဖြင့်ဒကာဓမ္မတွေချက်ဆင်းတဲ့တရားကြီးပြည်ကမပြောက်လို့လားဒီရှင်းမလားဘာလဲတော့ဝေဒနာပြည့်စုံပြောက်လို့ရှင်ရှင်းတခါလာမှာလေဟောတဏှာပြည့်စုံပြောက်လို့ရှင်လဲတဏှာလာမှာပဲဒီပြည့်စုံပြောက်တော့တဏှာဘုရားကဥသိဝေဒနာဥသိကဝေဒနာပြည့်စုံတဏှာဆိုတာဟုတ်ရဲ့ဝေဒနာပြည့်စုံတဏှာလို့ဖြစ်တယ်ဟုတ်လားဘဝကိုလည်းဘဝကိုဘယ်သူမှမသိလို့ဆိုတော့ပညာနဲ့မမှန်ဘူးကြည့်ရင်တော့ဘယ်သူမှမသိကြဘူးကိုယ်မျိုးကိုယ်ဆွဲလို့မသိသေးတဲ့ကပညာမမှန်ဘူးလို့ခင်ရတာဟုတ်ပါဘူးအဲ့ဒါကသိနေကြတာမဟုတ်ဘူးသိကြတာမဟုတ်တာဆိုရင်ဟာမလည်းမမှန်ဘူးကခင်လိုက်လာတာမလာဘူးလားဗျာအဲ့တော့ကိုဘဝကတော့မသိသေးရင်မမှန်သေးရင်တော့ချက်ဘာမှသိစရာမရှိဘူး။ဟောက်လိုက်တဲ့သဘောနဲ့ပေါ်လာရဆင်မှုရခါတော့လိုက်လာတာပဲ။ဆင်ဆိုင်မှုတွေကြောင့်ရမှုတွေပေါ့။ဟုတ်ပါဘူး။အော်ဒီကဆင်ရှိရှိမှာတည်းရှင်ကြီးနဲ့နေလာတာကဘုံနဲ့ပင်နဲ့ပါလားသမာဓိရတက်လာတာပဲ။ဟုတ်။ဘာလို့ဒီကမလာဘူးလား။အဲ့ဒါကိုသောက်ကြည့်တဲ့အခါကျတော့
Thank you.
ောက်ဘူးဟုတ်လားရှင်ကြီးကြီးညာပြရင်ဘာလဲဓမ္မတော့တဲ့ပုဂ္ဂိုလ်သာရကကြီးကြီးတဲ့ဘုရားမှာတို့မောင်ပြုတ်ထားတဲ့နေရာပဲလို့ဒါတိုင်ကြီးတာဆိုင်ဒီနေရာရောက်တန်းရောက်တော့ဒေါသဖြစ်ဒေါသနဲ့ထိတ်နေဖြစ်နေတော့တော်ကြရလားဟုတ်ပါဘူးဒါကတော့ဆုံးခနဲ့ဆုံးခနဲ့ပါဘူးလားဟုတ်ပါဘူးလမ်းနဲ့လမ်းနဲ့ကောဟုတ်ပါဘူးမြေကြီးကြောက်နဲ့ကြောက်နဲ့ကောဟုတ်ပါဘူးသူအမင်းလာတော့တခုခုလည်းလာရတော့မယ်ဟုတ်ပါဘူးဒီကံမလာဘူးဟုတ်ပါဘူးဟုတ်လို့လာတာလေဒီပတ်ပြန်စားဘာလို့လာတာလဲဟုတ်ပါဘူးဟုတ်ပါဘူးအဲဒီတိုင်းလေးဘောင်းမောင်ဆိုတဲ့ပြညာကလေးနဲ့ကြောက်တော့ဘယ်နဲ့နေကြဟုတ်ပါဘူးဟုတ်ပါဘူးပတ်ပြန်စားလိုက်ရင်ဆိုမသိကြဘူးလားသိကြပါဘူးရုပ်သာကြီးဘာမှရှာမသေးတဲ့အလေးစားဖြစ်အောင်ရောက်သွားလို့ရှိရင်ပြန်ပြန်လိုက်ရမလဲနိုင်ဘူးတဲ့ဒါရင်ပြန်ရကြရင်ပြန်ပြန်လိုက်ရှင်းမလားပြန်ရမကြရင်တော့ပြန်ပြန်ရမလိုက်ဘူးဆိုတော့အခုခါမှာဘုန်းကြီးတို့ကယူတော့လို့ရှိရင်အမှန်ကောင်းတယ်မယူတော့လို့ရှိရင်မကောင်းဘူးဆိုသလိုပဲဒါကူတွေသေးတွေတဲတဲ့ကိုဆရာသမားအကြီးဟုတ်လားအမေဖြစ်ယူတော့လို့ရှိရင်လည်းပါဒဝိဓုကုဏ္ဏန္တောအာသရိယကုဏ္ဏန္တောရောက်ကောင်းပါလားမျိုးရကြနေမယ်ဆိုရင်ကြောက်တာကောင်းဒါပဲကြောက်လားမျိုးရကြနေမယ်ဆိုရင်ဘာလဲဒါကြောင့်မျိုးရကြမဲ့ပုဂ္ဂိုလ်နဲ့မကြမဲ့ပုဂ္ဂိုလ်နဲ့လဲကြောက်ကြတာဘယ်လိုမှမရမယ်မျိုးရကြပါလားညာတာပဲခေါ်တာမှန်ပါလားကျိုးကားကြည့်တဲ့ပုဂ္ဂိုလ်ဆိုတဲ့ဒီညာမျိုးလုံးကိုလည်းကြောက်ဖြစ်တယ်ကြောက်ကြရကြိုးစားကြခဲ့ရတယ်ဟုတ်လားဘုရားကဆောက်ရတယ်ဆိုရင်ဒီမောင်မြင်းနဲ့ငန်းတော့ပါဖြစ်ဒီတောင်ကကနန်းတော့ရှိနေလားဟုတ်လားလာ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 ရှိတယ်ဘုရားတွေကလည်းကြောက်ကြကသုံးသုံးဆုံးသွားပြီလက်မတော်သွားပြီဒီကလာအောင်တော့ကနောက်မှသူတို့ကကြိုးကိုပေါ်တော့ဘယ်လိုမျိုးလဲခင်ဗျာသူရှိဘူးလားရှိရလားရှိတယ်ဗျအဲ့ဒီကိစ္စမျိုးအဲ့ဒီမျိုးအဲ့ဒီပုဂ္ဂိုလ်ကဒီဟာအတုပပို့လို့ဒီကကြီးဥပ္ပါမြင်တဲ့အခါကျတော့ဒေါသကိလေသာလာမလားလာပါဘူး။ဟုတ်ကဲ့။ဒီကရှင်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 ပုံသားခဲ့တဲ့ပုဂ္ဂိုလ်ကြရတယ်လေ။ဥမြင်နေနေလဲမလာဘူးလား။လာပါဘူး။ရှင်ရှင်လေးကလည်းဒီတော့ကဟုတ်လား။ဒေါသနာကမကျေနပ်ဖို့ဆိုတော့လာမလား။လာပါဘူး။ဒါဖြင့်ဒီဥစ္စာဒါမှမဟုတ်ပဲလာရဲရှိတယ်ဥပ္ပါကြီးကပါလာရဲရှိသေးတယ်။လာပါလား။အငုံလဲလာရလား။လာပါဘူး။မလာလို့ရှိရင်မလောက်တာကောင်းတပတ်ကြရလား။မှန်ပါလား။ဒါတော့မနက်ကဘာလဲ။ဒါကြောင့်ဆရာဆုံးကရမကြီးကြတာကမိမိပုံဖြုတ်တယ်ဆိုတာဆရာတို့ယုံကြည်လား။မိဘုံဖြုတ်ကြတာပဲ။ဟုတ်နော်။မိဘုံဖြုတ်ကြတာပဲတဲ့။ဆရာတို့ဓမ္မကတော့အဲ့ဒါပြင်းနေမိစ္ဆတာကိုပြောလာကြ။ဟုတ်ပါဘူး။ပြင်းနေမိစ္ဆတာဆိုတာကဘာကြ။ဟုတ်။ကောင်းစီမှာလူတွေရှိ။တိုက်ကြတာမွေရင်မိမွေဝေးလို့ရှင်ပြောရဲခေါ်တယ်။တိုက်ကြတာမွေရင်မဟုတ်ဘူး။ဒါကြောင့်ဆရာတော်ကပြောခဲ့သည်ဒုစရကြီးရာနေဘာနေကလည်းကိုယ်ကိုယ်ကနေရစင်းရတဲ့ဆံဟုတ်ပြီးပြီးတော့အောက်မေ့တော့ယုံကြည်လားဘယ်လိုမှရှိဘူးလားဒါပြင်းလို့ပြတာလေဒီလိုလေးဖြစ်ခဲ့ဒီကမြင်ရလားမိတ်ဆက်တယ်ဆိုတော့ပေါ်လာဒါပြင်းဒီကမိတ်ဆက်လို့ပတ်ပတ်ဆက်ပေါ်တယ်ဆိုတော့စင်နာကြီးစီရံကပုဂ္ဂိုလ်စင်နာကြီးစီကြံလုံးခံလုံးဆိုတာဥစ္စာကြီးတို့ဥပ္ပကြီးတက်မတဲ့ပြန်ပါဘူးတဲ့နော်အမှန်တော့တဲ့ဥပမာကျန်တော့သွားရမယ်အမှန်တရားဓမ္မတော့ဘောကြောက်ပြီဆိုရတဲ့ဘုရင်မိတ်ဆက်နေတော့ဒီရဲ့မိတ်ဆက်နေတော့ခင်ဗျားတို့ကလည်းဘာလို့ဘွားကြီးနေလဲအော်ဒါကြင်ဒုက္ခတာပဲဒုက္ခကလည်းဆိုရင်သူ့ဘာဝဆုံးလိုက်မှာပဲအခုဖြစ်ပြန်လိုက်သူ့ဘာဝဆုံးလိုက်ကြဝေဒနာဝေဒနာပဲလားဇိုင်ရောတို့ရဒီကြည့်ကြည့်ရအောင်။ဟာ။ဒါဝေဒနာဟောလား။အလေးကျလက္ခဏာလဲလားလို့မချက်ကတွေ့တော့။မချက်တွေ့တော့။တွေ့လိုက်တော့ခင်ဗျားတို့တွေ့နေတော့ဟုတ်လား။တွေ့နေတော့သူကခုတော့ပြောရမယ်။သူကဘယ်လိုပြောလဲ။အလေးကျလက္ခဏာလဲလားလို့မချက်ကတွေ့တော့လက္ခဏာလို့ပြောရမယ်။မချက်တွေ့လို့။တွေ့လိုက်တော့ဒီလိုပြောလို့ရတယ်ပြောတဲ့အခါကျတော့ဝေဒနာမဟုတ်ဘူးကျုပ်ကကျုပ်ကတော့ဟုတ်တယ်အားပါဆန္ဒနေစားပြီးနေတော့ဆိုတော့တန်ရှိပြီးမရှိတယ်ဟုတ်လား
ကျုပ်ကိုသဘောကျုပ်ကလက္ခဏာကြောင့်ဘယ်လိုလဲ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 ကျုပ်ကလက္ခဏာကြောင့်
င်ကျင်ကျင့်သည်မရှိတဲ့သဘောပါပဲ။သဘောကြလား။သဘောကြ။ကျင့်သည်မရှိတဲ့သဘောကိုသိတဲ့ပုဂ္ဂိုလ်ကအာဒိသအနိစ္စလက္ခဏာပါလားဆိုတော့နောက်ကဘုရားမနေ့ကပြောခဲ့တဲ့ဉာဏ်မဂ္ဂင်္ဂါးပါးတွေလိုက်မလားမလိုက်ဘူးလား။ဟုတ်ပါဘူး။ဘယ်ကမဂ္ဂင်္ဂါးပါးလိုက်လာတာကဥညကြောင့်လိုက်လာတာလားသူဒီလက်ပြတ်သွားလို့လိုက်လာတာလားခင်ဗျားတို့ကဘယ်ဝက်ဘာလဲဒီလက်ပြတ်သွားတော့မကြင်လိုက်ပါဒီလက်မပြတ်ခင်ကပါပြန်စားလိုက်တယ်ဒီလက်ပြတ်သွားတော့ဟောဒီကြက်သွားတာလားဟုတ်ပါဘူးအမှန်ကွာရဆိုတော့ဘောကြ။အော်ဒါပြင်ကလေးတွေဘယ်လိုများလုပ်လို့ရမှာပါလို့ဆိုတော့ယနေ့မိုးတဲ့ကွာယူကြတယ်။ဟုတ်လား။ဒီလိုဘယ်လိုလုပ်လို့ရမှာတော့လဲမင်းမိုးတဲ့လူဒီနေ့အယူပေါ်တာ။မပေါ်ဘူးလား။ဒါကတော့မိုးလို့မိုးတာမမသိရောလည်းမျိုးလို့နေတော့ဟင်မိုးကြတာရှိသေးသလား။ဒါပြင်မိုးညာမရှိအောင်ခင်ဗျားတို့ဘယ်မှာယူတဲ့ပုဂ္ဂိုလ်ဝေနာကိုကြောင်ကြောင်ပြီးဒီကလာဟုတ်လားအနုဿတောရှိရုပ်ရှိတဲ့ပုဂ္ဂိုလ်ရုပ်ကြောင်ကြောင်ပြီးဒီကလာပါတယ်သဘောကျလားအဲ့တော့ဒီကကြောင်ပြီးဒီကလာသူသဘောလက္ခဏာဆိုတော့ပရမစိတ်ကိုကြောက်ချတာပဲမရှာသေးဘူးလားသဘောကိုရှာတဲ့အတွက်ခင်ဗျားတို့ဒီအရှာကောင်းတဲ့ပုဂ္ဂိုလ်မရလို့လားပဲရှင်းလားအဘယ်ဟံကဒုညကိုမကြောင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ဥရတော်တော်ဘူး။ဟုတ်ကဲ့မ။ဟုတ်ပါမတော်ဘူးလား။ဟုတ်။ကဲ။ဥပ္ပဒ္ဓီရောဥပ္ပဒ္ဓီရောကဒုညကိုမတော်နိုင်အောင်မဖောင်းနိုင်တော့ဘူးဆိုရင်တော့သွားဘူး။ဟုတ်။သွားဘူးလား။ဟုတ်ပါဘူး။ဒါလေ။ဒီကလည်းနတ်တူရောက်ရှင်တဲ့ပုဂ္ဂိုလ်တွေကဒီနတ်တူချောပုံစပုံဒီမက်ကအထက်ကြီးကဘုံနန်းပြိမာနေနဲ့ဘကြီးဆရာကရွေးထားပြန်တော့လေ။အဲ့ဒီဘုံသားမိမှန်တွေကလည်းအင်းဒါအထက်ကြီးရတယ်ပေါ့ဗျာဟုတ်တယ်ဒီရက်ဒီကြီးရတယ်ကမလာဘူးလားအဲ့ဒီကြီးရနှိမ့်ချက်လိုက်တာတော်တော်မလိုက်တဲ့ကုသိုလ်ဟာတခါတကြီးကြီးရသေးကကြိုက်သွားတော့တာပဲတဲ့ဟုတ်ကဲ့ပရမဖြစ်တဲ့နိဗ္ဗာန်ကိုကြိုက်ကြည့်ဘယ်လိုဖြစ်တဲ့နိဗ္ဗာန်ရောက်နိုင်တဲ့ဒါနရှင်ကဝိဒ္ဒဒါနနိဗ္ဗာန်ရောက်နေတာကဝိဒ္ဒဒါနကနိဗ္ဗာန်မရောက်ဘူး။ဝိဒ္ဒဒါနကနိဗ္ဗာန်ရောက်ဖို့။ရောက်နေတဲ့သူကသောတာပန်ဖြစ်ပြီးလည်းရှိပါဘူး။ရှိရင်ရှင်ရတော့ဟောတဲ့ဆရာတော်ငြိမ်းလာရဖြစ်စေ။ဟောတဲ့ပုဂ္ဂိုလ်တွေကဖြစ်စေ၊စာဥတွေကဖြစ်စေ၊နောက်ပုံတွေတခါတော့ကြောက်လာအောင်ရည်ပြီးကြတာခင်ဗျားတို့ကလည်းဘုရားပြောလို့ကြားလို့ပြောရလို့ရှိရင်ဗကြီးပေါင်းဆုံးတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဟုတ်ဘူးလား။ဗကြီးပေါင်းဆုံးတဲ့ရည်ကြီးရတာ။ဘယ်လိုလဲ။ဒါကဒီကားကြီးကိုထူတောင်းတာဟုတ်လား။ကိုယ်ကိုယ်တိုင်ရောက်ပြီလို့အဇာတိပြညာနဲ့ကြည့်ပြီးကြိုက်တာလား။ဘယ်လိုဘယ်လိုကြိုက်တာ။ဘယ်ကြီးကားရဲ့စာအုပ်ကိုကျဲခံကြရဲ။ဟုတ်လား။ဘယ်ကြီးကားရဲ့စာအုပ်ကိုကျဲခံကြရဲ။အဲ့ဒီလမ်းဆုံးပြီးခင်ဗျားတို့ကကြိုက်လိုက်တာကခင်ဗျားတို့ကခင်ဗျားတို့ဖန်ဆင်းပြီးကြိုက်တာကတမျိုး။ရောကြလား။ဘုရားကြီးဆရာကြီးလည်းဆောင်းကကောင်းကြတော့အဲဒီမှာလမ်းဆုံးကြီးကြိုက်တာကတမျိုးသဘောကျအဲဒါကြောင့်ဝိဒ္ဓဒါနတောင်မှတခါတည်းပြည့်နေနှိပ်ဆက်လိုက်တဲ့ဥစ္စာဝိဒ္ဓတွေရောက်တယ်ဘုရားကုလေးရောက်တယ်ဘုရားကြီးရောက်ကြလားမရောက်သဘောကျလားဒါတော့ကျေရာဓမ္မတို့ဒါကားတို့မြားပြီးကာလနေတာလဲခင်ဗျားတို့ဇံရဖြေရှင်းနေတာပဲလို့မှတ်တယ်ပြည့်နေမှပြောက်လို့ရှိရင်ဖြင့်မင်းမဆိုင်ဘူးကျင်းရပြောက်ရမှန်ပါတယ်ရှင်းလားမှန်ပါတယ်ဘုရားရောတာတော့ဆိုတော့ဥပ္ပဒိကပါဠိတော်ကြီးကြည့်ချင်တာကြီးနော်ကျင်းရပြောက်မှနှုတ်ကံဆက်မယ်ကျင်းရပြောက်လို့ရှင်ဟုတ်ပါဘူးနှုတ်ကံမဆက်ဘူးကျင်းရမပြောက်ရင်ဘာသာစာဆိုက်ရမှာမှန်ပါတယ်
လိုက်လိုက်ပြင်းရပြရဲ့နောက်ရင်လိုက်လာမယ်ပြင်းရကလားဓမ္မနုရာပြန်ပြောတယ်ပြင်းရမပြရဲ့တက်ပြန်ကြလိုက်မယ်ဟုတ်လားပြင်းရပြအောင်ရှိနေရလို့ရှိရင်နောက်ရင်လိုက်မယ်ဆိုတာဘောကြောက်ကောင်းပြီဒါဖြင့်သာသနာ့ကြီးကဟောလို့ဘုရားကလည်းမနေ့ကထောက်ခံတဲ့အဓိပ္ပာယ်ရောက်သေးကြ။ဉာဏ်ဥစ္စာကြီးတော့ဘယ်သူဟောလို့ကြည့်ကြ။ဘုရားရေးတာသေးရရေးတာပဲကြ။သေးရရေးတာပဲ။ယုံကသူ့စိတ်ရဲ့နဲ့လို့ရှင်ဒီပါသေးတာလို့ဆိုမလား။ယုံကယုံမိတာလို့ဆိုမလား။သူ့စိတ်ရဲ့ပါလား။ဘာလို့လဲတော့။ယုံတယ်သူ့စိတ်ရဲ့သူ့စိတ်ရဲ့ထောက်ခံလိုက်ရဲ့ဘာကြရလဲအဲဒီကစမကကြည့်ပါငါဟောတဲ့ဒီလိုဟောမှာပဲဆိုပြီးဒီလိုရတယ်သဘောကျလားဒါပါပဲဒီလိုရတဲ့အတွက်ဒီဥစ္စာကြီးရကျော်မဟုတ်လားဥပဒနာညာဆိုင်တယ်ကြီးရမကျော်နိုင်လို့ရှိရင်သင်ပတ်ပြန်ဆိုင်လိုက်တယ်ဆိုတာတဲ့ဘယ်သူကထောက်ခံတာလဲဘာလို့ဒါဘယ်လိုဟောဆိုကြဘယ်လိုရထားတာကိုရရှင်းလာရတာကအဲ့တော့တာယုတ်ပါရီကပြင်းပြဆိုတဲ့ဓမ္မတို့တာယုတ်ပါရီကပြင်းပြဆိုတော့နိဗ္ဗာန်သဗ္ဗယံဝေပိတ်ခွေဒိဋ္ဌိကံနိဗ္ဗာန်သဗ္ဗယဖြစ်တဲ့တရားငါဟောမည်ဘုရင်တောင်းဝန်လုံးမှာပုတ်ဓမ္မတို့နိဗ္ဗာန်သဗ္ဗယံဝေပိတ်ခွေဒိဋ္ဌိကံတန်တုနာတာနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တရားကိုကျင့်ကြားတဲ့နိဗ္ဗာန်ရဲ့သဘာဝဖြစ်ဆုံးတရားနိဗ္ဗာန်ရောက်ကြောင်းတရားကိုဟောမယ်မင်းရဲ့ဒေရှာနာကြတယ်ဘယ်လိုကောင်းမှလည်းမဟောတာမဟုတ်ဘူးဆိုတာကိုယုံကြနောက်တူဘယ်လိုလဲကျန်ပြီးမှလားဗာဒိကမနမီကျတော့ဗာဒိကငါဆိုတော့မယ်ဆိုတော့ရာဓမတို့ဒီမှာစက်ခုယူပါရင်စက်ခုနော်ဖတ်ပါဒါကတော့ဝေဒနာဟုတ်လားဝေဒနာဟောတဲ့ကဝေဒနာဝေဒနာကတော့သုံးမျိုးဟောတယ်ဒါရောက်တာဟောတဲ့ကဝေဒနာဒေရကဝေဒနာလဲနိဗ္ဗာန်သဗ္ဗယံဟောပိစ္ဆေဒုက္ခာမိတံတုဏ္ဏခနိဗ္ဗာန်နဲ့လောကပတ်တဲ့တရားနိဗ္ဗာန်သွားဆုံးတရားအဖြစ်ကိုပြောငါဒီစာဟောမယ်ကွာသူကလည်းပြင်းနေတယ်သူတို့ချာချာပါရိကမန္တိကြောထကောင်းကောင်းနှုံးကြိုးပြီးမှတ်ထားကြပါဆရာကလည်းငါဟောတဲ့ဥစ္စာကောင်းကောင်းနှုံးပြီးမှတ်ထားကြပါလို့ပြောတာဒီကားလို့ဆိုလို့ရှိရင်ဒါကရုဏာပိုးလာတယ်ဆိုတော့ဥပမာပြောကြဘူးလားကမင်းစိတ်တွေပါရချာလို့မတော်ပါနဲ့ဒေသာနာထောင်ကြပါဆိုတာကိုဘုရားရှင်ကရမေကြီးဒီအမှန်တန်ကရုဏာမေတ္တာတော့ပိုးတယ်ဆိုတာဖြင့်ပြောကြပြီးဆိုကြပါလိမ့်ဆရာဟောလိုက်တယ်ဘုရားကခွေဘုရားရဲ့ကိုယ်ကြတယ်နိဗ္ဗာန်သဗ္ဗယနိဗ္ဗာန်နဲ့လျှောက်ပါတယ်ဟောဒီဖြစ်တယ်ဘယ်လိုမျိုးနိဗ္ဗာန်နဲ့လျှောက်ပါတယ်ဆိုတာငါရှင်းပြပါမကွာသက္ကောနိစ္စံပတ္တိသက္ကုကသက္ကုပဲပါတယ်အနိစ္စလို့ရှုပေးတယ်သက္ကုကြောက်တယ်ဘာရှုပေးရနိစ္စလို့ရှုပေးရခေါ်လို့လားသက္ကုကပါတယ်ကြောက်တယ်သက္ကုကထောက်ပါတယ်သက္ကောနိစ္စံပတ္တိဒီပါလို့ဆန်းပါတယ်သက္ကုဝိညာဏအနိစ္စံပါတယ်ဒီလိုလုံးကြာกว่าတယ်သဘောကျကြလားဓမ္မကဘာပြောရအောင်ဒီသက္ကုပြညာပြောက်ပြည်ဒီကဒီပါပြညာပြောက်ပြည်ဒီကဝိညာဏပြညာသက္ကုသံဘာကအနိစ္စံပါတယ်သက္ကုသံဘာကလည်းဖတ်ကပြောက်ပြည်ကြီးกว่าတယ်ဘာလဲလဲဘာသာပြောက်ပြည်ဘာကြောက်ပြီးတော့ဗာတယ်လို့အနိစ္စပေါ်ကြီးกว่าတဲ့သဘောကြရတာကတော့ဗာပြောက်ပါမယ်ဟုတ်ကဲ့ဘာကြောက်ပြီးအနိစ္စပေါ်ရှိတယ်ဟုတ်ကဲ့ကျုပ်ကဖတ်ကတော့လက်ကင်ထားတာပါပဲဆိုအယူတွေကပြောလို့လေဒီကောက်ရှိဟုတ်လားကျုပ်ဝေငါကောင်လက်ကင်ထားတာပါပဲဆိုရင်အယူပဲဘာလို့လဲပတ်ပြန်ကြတာလိုက်နေတော့ဟောထားတာဟုတ်သဘောကြသူတို့ဆိုင်လို့ကလေးကိုခင်ဗျားတို့လမ်းဆုံးနေတယ်။ဟုတ်ပါဘူး။ဘုရားရတာတော့မဟုတ်ဘူး။ဟုတ်။ဘာပြောပါမလဲ။ဟုတ်တယ်။ဟုတ်တယ်။ဟုတ်တယ်။ဒီနည်းကပေါ်ရှိတယ်။ဟုတ်ကဲ့။ကျင့်တဲ့ဆက်ကဆောင်လက်ကင်ထားတာပါပဲဆိုအယူတွေကပြောလို့ရတယ်ဒီကောက်ရှိ။ဟုတ်လား။ကျုပ်ဝေလာတော့လက်ကင်ထားတာပါပဲဆိုရင်
ပါလို့ပတ်ကြတာလိုက်မယ်ဟောတာလေ။ဒါလေးဒါလေးဒီပါလို့ကသတိတံပါဒံမင်းသံဃာတိ။သတိတံပါဒံကသိစရာဝေနာနေသံဃာတိ။ဝေနာနေသံဃာတိ။မိစ္ဆာတွေရှိပါလေမလားဦးရတယ်ရောမလား။ဟောတာလို့ရှိပါလေဝေနာနေသံဃာတိရှိပါလေလား။ ဘယ်လိုလဲဘယ်လိုလဲဒီမလာနေတဲ့ခင်ဗျာပြောနေတော့ဒါလည်းပြန်ငိုင်းနေတယ်ပြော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 ပြ
နဲ့ကမစိုးနောက်ဘက်ကမစိုးတယ်ရှင်းမှတ်မှမရဘူးဟုတ်ပါဘူးတပည့်ရလားရှင်းနဲ့တန်ရပါရဲ့ဘာဖြစ်လို့မရရုံးဆိုတော့ရှင်းရမကြဘူးရှင်းရမကြဘူးကြတဲ့ဘောတွေကဟာကြော်ရလားမကြော်တော့အပြစ်တွေကကြီးနေတယ်ခေါ်ရဟုတ်ပြီသူဟုတ်ပြီဘာကြော်ရလားအဲ့ဒီကြည့်နေတယ်ဗျာဘာမှမတွေ့ဘူးတပည့်သားတော့ဖြစ်။ဒါကြည့်လိုက်ကြည့်လိုက်။ငါတို့ကစိုက်တိုက်ကြည့်ရင်အပြစ်ကလေးတွေကတွေ့ရတော့ဆိုသူဟုတ်ပြီ။သူကကြည့်တော့ဟုတ်သူကကြည့်တော့ဘာလို့မကြောက်။သူကတကယ်နေတော့ကြောက်ကြောက်သွားပြီ။ကြောက်လွန်သွားပြီ။သူ့ပုံရှင်ကိုတွေ့ပြီ။ဘယ်လိုလဲ။အဲ့ဒါကြောင့်ခေါ်ရတယ်ဒီပုံမှာဘုရားကတတ်တာဝေဒနာအမှန်ဆုံးပါသည်ဒီလိုမျိုးဘယ်မှာကြာလဲမသိဘူး။ဟဲ့သုခံဝါဒုက္ခံဝါဒုက္ခံအဒုက္ခမဒုက္ခံဝါဒေဝေနသုမိရှိပါတယ်တဲ့။သုခံမကဆိုဖြစ်တဲ့အဲ့ဒါကဝေနသုမိရှိပါတယ်နော်။အဒုက္ခဝေနသုမိဖြစ်ပြီလားဒါကဓမ္မလေး။ဝေနသုမိကိုလည်းတဲ့အမိန့်ဆန်းမှုပတ္တိပဲသွား။ဝေနမလို့ဒီမဲ့။ဒါတွေ့ရ။အရောင်းဝတ်ကိုနိဗ္ဗာန်သတ်ပါရန်တမောဓမ္မောတံတာဒါမှတ်ပါပါဖြစ်တာဆိုတော့ဒီဉာဏ်မြတ်ဒုက္ခဉာဏ်နဲ့ဉာဏ်မြတ်မှာနိဗ္ဗာန်ကိုသတ်ပါရဖြစ်တယ်နိဗ္ဗာန်တော်ကိုသတ်ပါရဖြစ်တာဟုတ်ပါဘူးဘုရားပြောတာကဒီဉာဏ်တွေကိုမကြောဆိုင်တဲ့သဘောနဲ့ဆိုရင်နိဗ္ဗာန်မှာသတ်ပါရတရားကိုပို့ဘူးတယ်ဟုတ်ပါဘူးရှင်းမလားဒီဓမ္မလေးပါတယ်လေကျင်းရလို့ပြောတာပါဘာသာရေးတော့မဟုတ်ပါဘူးဘာသာရေးဖြစ်လို့ကျင်းရတာငါစိတ်ကလေးကမပြေမနပါလို့မရှိနေဘူးခင်ဗျာဒါကရှိပါဘူးဒါကဒီဘက်ကရှိသေးတာမရှိဘူးလားဥပမာရှိနေနေကြလားဒါကြောကျင်းရတယ်ဒီကဘာလို့လဲအဲ့ဒါမှနိဗ္ဗာန်သဘောရသူဟာခွာနိဗ္ဗာန်ကနိဗ္ဗာန်ကိုကျောင်းပန်ကြီးကြီးပြောတာဒီနိဗ္ဗာန်ညာမှာတရားရမလို့ကြီးကြီးပါဘော။အမိစ္ဆာကဒီကနေလည်းမိစ္ဆာညာကဖြစ်နေရလား။အမိစ္ဆာညာမှလည်းမိစ္ဆာနဲ့မိစ္ဆာနဲ့သဘောဖြစ်တယ်ကွာ။ဒီကကြည့်ဘူး။အမိစ္ဆာအာယုရှိမှအမိစ္ဆာညာဆိုတဲ့အာရမိကဖြစ်မယ်။ဟုတ်ပါဘူးလား။ဒီအဲ့ဒီအာရမိကမှဘယ်လိုသဘောဖြစ်တယ်။ဒီကကလည်းမိစ္ဆာကမဖြစ်ဘူး။ငါကလည်းဖြစ်ပါ့ဆိုမိစ္ဆာအောင်ပြုတော့မယ်။ဟုတ်မလို့ဘူးလားအဲ့တော့ဒီနိဗ္ဗာန်ကသဘောပဲဒီဟုတ်ဟုတ်ဟုတ်ပါဘူးဒါဆိုအနိစ္စဉာဏ်ဒုက္ခဉာဏ်အနတ္တဉာဏ်ဆိုတာဒီနိဗ္ဗာန်ကသဘောပဲဖြစ်တယ်တရားတော်ဟုတ်ရှင်းလားနိဗ္ဗာန်နဲ့ဘာလဲဘာလို့ဘယ်လိုလဲအာယုနာအာယုတ္တတဲ့သဘောလားအာယုတ္တဒါဆိုဒီအာယုအာယုတ္တတဲ့သဘောဆိုလို့ရှိရင်အာယုဘယ်လိုလဲဟာအလိုလိုပေါ်လာလားအာယုဘယ်လိုပေါ်လာလဲအဲဒါကြောင့်အာယုကိုအနိစ္စလို့ဒီအာရမိကအနိစ္စလို့ပြောတာ။ဟုတ်ပါဘူး။ဒါပေမဲ့အာယုကဘာလဲ။အာယုကဘာဖြစ်လဲ။အနိစ္စမြင်ဖြစ်။အာယုကဘာလဲ။အာယုကအနိစ္စလို့အာရမိကဘာဖြစ်လဲ။အဲအနိစ္စဉာဏ်ရှိမှနိဗ္ဗာန်ကိုပြောပတ်တယ်။နိဗ္ဗာန်ကတော့ရဖြစ်။ဟုတ်ပါဘူး။အမေကညာမမဖြစ်သေးဘူး။မေလာနဲ့ကပါရမဖြစ်သေးဘူးဆိုတော့ဒါတန်ရောက်ပါပြီတော့။တရားဓမ္မလေ။မနည်းကဟာမထောက်ခံဘူးလေထောက်ခံပါလား။ဒီမှာပြောရတာကိုဟုတ်။ခရီးက
နဲ့ရင်းဖောက်ခွန်နေတာပဲ။မမိတာတော့မဟုတ်လို့ဖောက်ခွန်။ဟာ။ငါကြီးတော့ဘယ်လိုမှမကြောက်တဲ့ဒီလာတာပဲ။ဟာ။ဒီလာ။မမိတာမဟုတ်လို့ဖောက်ခွန်နေ။ဟာ။ဒီလာတော့မင်းတို့ဒီလာတော့ငါကိုယ်ကောင်းတာလေကို။ယုံကလားမမိတာပုဂ္ဂိုလ်ဖောက်ခွန်နေတော့ဘာမှမဟုတ်တော့မတော်ရဘူးကြီးကမတော်ဘူးလားမင်းရတဲ့ကောင်ကပါတော့ဟုတ်ပါဘူးဘယ်တော့ကတည်းကနေရောက်သေးတာအာဒီကငါကိုယ်ရင်းမကွာဒီလိုနေရဘူးလားအဲမင်းရတဲ့ဘုရားရောက်ကြည့်ကြတာကဒီညနေရကိုမဟုတ်ရောက်ကြည့်ကြတာဒီစီအပွင့်ကလည်းအဲ့ဒါနဲ့ဆောင်ရအောင်ဆိုပြီးကြလာဥစ္စာရင်ဒီလိုတော့မလုပ်ရဘူးအဲကိုကိုရံရေးပြီးကိုကိုရံဟောလို့ကမိဘနဲ့သဘောရဖြစ်တဲ့တရားကဖြင့်ဒါမှကမျက်မှောက်ပတ်လို့စားပဲဆိုတော့ပါမလဲလို့ကဟာဟာသိမလားသိပါဘူးဒါဖြင့်ဗုဒ္ဓဘာသာကဒီနေ့ထောက်ခံတဲ့တရားကပန်ရုပ်ပါဠိတော်မင်းကဟာမရိပုရိကတုတ်ဆိုတော့ပဏာတာမူလပဏာတာပါဠိတော်ဒီနေ့ကခန္ဓာဝါဒဥပါဠိတော်သဘောကြလားအင်းဒါနဲ့ဝေဒနာတွေကိုသိလို့ရှိရင်ဒါကဓမ္မတွေကိုခင်ဗျားသုံးမှလို့ရှိရင်ဝေဒနာကျော်ရပါလားဖြစ်ဒီကံကိုအာထုတော့မေးဦးလိုက်ဘယ်မှာကျော်ရပါလားဟဲ့ဆိုတာအမိစ္ဆာပြုလားမေးလိုက်ဟာဒီကကြီးဘာမေးလဲအဲ့ဒါခင်ဗျားတို့သိကြပါဝေဒနာသိတော့သိတော့ဝေဒနာသိရတာလေဒါကအတွေ့ကြတော့ဝေဒနာမတွေ့ဘူးဟုတ်လားသိရရင်သိကြဒါမျိုးကလည်းသိတဲ့ပုဂ္ဂိုလ်ကျရင်ရုပ်ရှိမဆင်းရလို့ဆရာကြီးကမဆုံးဘူးဘုရားဟောဒီကဲသိရှိရမှာမဟုတ်ဘူးနောက်ဆုံးပြီးသိမှတွေ့ရှင်ဟုတ်ပါဘူးဘုရားဟောဟုတ်ဒါနဲ့ကြောင့်တရောက်ကောင်ကံလို့ရပါလိမ့်မလဲဆိုတော့ရှင်မကြီးရှိကြောင့်တရားဘုရားကိုယ်တော်ကလည်းအမိစ္ဆာမှာတပ်ပါရဖြစ်တယ်လို့အမိစ္ဆာဉာဏ်မှာနိဗ္ဗာန်နဲ့တပ်ပါရဖြစ်တယ်ကွာအမိစ္ဆာဉာဏ်ကလည်းလုံးလုံးပေါ်ဘူးအမိစ္ဆာအာရုံရှိမှာပဲပေါ်တယ်ကျေမလားအမိဘအာရုံရှိတဲ့မိဘညာမပါဘူးအမိဘညာမပေါ်ဘူးလေမိဘနဲ့ဒီပတ်လာရဘယ်လိုမှဖြစ်ဘူးဖြစ်ပါလားအဲ့တော့ရုပ်တွေ့နေလဲပတ်လာရမဖြစ်ဘူးကာမိဘကလာတွေ့တယ်ကိုတွေ့နေလို့ရှိရင်လဲပတ်လာရမဖြစ်ဘူးဝိညာဉ်တွေ့နေလို့ရှိရင်လဲသိတူတွေ့နေလို့ရှိရင်ဟုတ်ပါဘူးဓမ္မတွေဆိုတော့ဒုညာတွေတွေ့နေလို့ရှိရင်လဲဘာသာဖြစ်တာကဘယ်တော့မှလက်ပါဖြစ်မှာမဟုတ်ဘူး။လူ့စိတ်ညံ့ညံ့မှာဒုက္ခညံ့ညံ့မှာအနတ္တညံ့ညံ့မှာဘယ်လိုလဲတော့ပါဖြစ်မဟုတ်ဘူး။အဲဒီနိဗ္ဗာန်သဘောရရဒီကားလို့ရှင်ရှင်ဥစ္စာကြီးတို့ယနေ့ရှင်းမှာ။အော်နိဗ္ဗာန်ဒီကားလို့ဆိုလို့ရှင်ရှင်။သူ့သဘောရဖြစ်တဲ့တရားနဲ့မှာသူအာရုံတွေရောက်နေတာကမတူတူလောက်တာတော့အာရုံတွေရောက်တာဟုတ်ရောကြတာဟုတ်ဒီမှာကလည်းဟိုမျိုးမျိုးတွေပေါ်ဖြစ်ရတာကိုဘယ်လိုလဲညီရတဲ့စီအာဟုတာပဲဟုတ်လားအဲ့တော့အာဟုတဲ့တရားကလည်းညီရပြောင်းသွားရှုစိန်တဲ့ပုဂ္ဂိုလ်မှသာသူဘုရားဓမ္မတွေနိဗ္ဗာန်ကလည်းပါမတ်ပဲဒါပေမဲ့ရှင်းလားအဲ့တော့ဘုရားဓမ္မတွေဘုရားကံကရမလို့တော့ဒါကိုဖုံးပြကလေးဆိုတော့ပြောရရဘာကနေလဲဘုရားကံကရမလို့ဒါကကျန်တယ်ဘုရားကံပေါ်လို့နတ်တော်ကျဲတဲ့ပုဂ္ဂိုလ်ကသတိပေါ်လို့ရှိရင်ဘာလာပဲဘုရားကိုယ်ဝါကနာစိတ်တော့မပြောတာဒါကြောင့်ငါကလည်းလာတော့ဒီလိုအနည်းဆုံးဟောမငါရစ်တဲ့
ဒီကောင်ကြီးကလည်းအားမရဘူး။ဘယ်ရောက်ကြည့်တော့ဆရာတို့ကလည်းအားမရဘူး။ဒီလိုဆိုရင်ဆင်းလာပြီဆိုတော့မလွယ်ဘူး။အဲ့ဒါကြောင့်ဒီကောင်ကကောင်းကိုချင်းကျိုးရောက်ကြရဆိုတဲ့သတိပေးရ။ဟုတ်လား။တော်အောင်လည်းလိုက်ဆိုင်ပြီးတောင်းနဲ့ဆိုပြီးဒီကောင်ကလည်းဒီကောင်ကတော့ဆိုတော့ပါလို့ဆရာကလည်းများဆုံးပဲကြက်။ဆင်းလာတော့လည်းနောက်ကလည်းရောင်းလုံးမရှိရင်ငါးပါးမောက်တာပဲတခါလား။မောက်ဘူးလား။ဟုတ်ပါဘူး။အဲ့တော့ဒီမှာဘဝဝေဒနာရှိလို့ပြောတာကဝေဒနာကိုရှိနေခြင်းလို့လားတကယ်ခန္ဓာကဟုတ်လားသူ့လက္ခဏာကိုသိနေခြင်းလို့လားဘုရားသူ့လက္ခဏာသိနေခြင်းလို့ဆိုလို့ဆိုဘာလို့ဝေဒနာရှိရကြလို့ဝေဒနာကောင်းတယ်ရကြလို့ဆိုတော့ဟုတ်ပါဘူးဟုတ်လားသူ့လက္ခဏာပေါ်လာပြပါတယ်ဟုတ်ပါဘူးဟုတ်လားဘာမှမဝင်ရမှာလည်းဆိုတော့ကောင်းလိုက်ရှာရင်တော့ဘုရားဘုရားရပါဗျာ။ဘာလို့ကံကြော်ပြီးတော့ပြကြအောင်။ဒီလိုမှတိတဲ့ခဏလေးဆိုကြည့်တာပေါ့။အမဆိုပြီးတော့ဆင်းရဲတဲ့ခဏကြီး။ဟုတ်ကဲ့။မကြည့်ဘူးလားကြည့်နေတာ။ဒါလို့ဘာမှမရတော့ဘူးကြာမယ်။ဒီကောင်ကတော့ဒုက္ခဝင်လာဥပ္ပခါဝင်တော့။ခဏကိုယ်ကမှလက်မပေါ်ဘူးလား။ဒါရင်းဒါရင်းဆင်းရဲလို့ပဲရှိနေ။ပြည့်ပြည့်ဆိုပြီးပြက်ထားတာလေးကို။မှန်ပါကြည့်ပါဦးသူတို့ပြောတာလည်းရှိလိုက်တော့ကိုသူတို့ပြောတာကသူ့အမှုဖြစ်တတ်သွားတာခင်ဗျားတို့ကတော့အော်ဒီနေရာမှာမရှိတယ်ကွာလားလို့သူတော်တာပဲတပည့်ကြဒီနေရာလေးကြီးကလည်းဆိုနေတော့ဒီနေရာမှာဖြစ်သွားတယ်ဒီနေရာမှာပြက်သွားတယ်ငါတို့ရှိတာလည်းမရှိပါလားလို့သိရင်ခင်ဗျားတို့ကတော်တာပဲတပည့်ကြလားလည်းမရှိပါဘူးလားလို့ဒီနေရာမှာမရှိတာသိရ။ဘယ်လိုရှိရကန်းနဲ့ဟုတ်လား။ဒီနေရာမှာအော်သူမရှိတော့ပါလား။အနိစ္စသဘောမို့အနိစ္စရောက်သွားပါလားလို့သိရ။သိမလား။အနိစ္စသဘောမို့ပါလား။အဲ့တော့အနိစ္စသဘောမို့အနိစ္စရောက်သွားပါဘောလို့သိရတဲ့ခါကြရင်ရှိရင်ခင်ဗျားတို့ရှိတဲ့အချိန်မှာဟိုမှာရှင်းရလည်းမရှိတော့ဘူး။ဝင်နေပြီလည်းပဲရှိသေးရဲ့။မိစ္ဆာကြီးရကောမိစ္ဆာဆိုတဲ့သဘောလုံးကမတွေ့ရဘူးလားအမိစ္ဆာဆိုတဲ့သဘောလုံးကမတွေ့ရဘူးလားဒါလည်းသတိထားပါဒါလည်းဒါကအပြောင်းနဲ့မရဘူးဟုတ်လားပြုလိုက်တဲ့အချိန်မှာသေးသေးဆိုင်ဆိုင်သူ့သဘောလုံးဆက်ကနေတော့မှဒီတိုင်းဆက်လို့ရှိရင်မရဘူးဘယ်လိုဆိုလို့ရတော့ဘူးဟုတ်ကဲ့ဒါဆိုလို့ပြောလို့ရှိရင်ဟုတ်လားဘူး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 လားဝင်လာလို့ဘာနဲ့ဆိုင်နေလဲတွေ့တာကိုပေါ့ဘူးတပည့်ကြားကလားဘယ်လိုလဲမှာတော့ဆိုတော့ဒါလည်းကိုတခါတော့တာဝန်ကြီးကြီးနေကြီးလာလားအင်းရုပ်ဆိုင်ဝင်နာပေါ်ရင်ပေါ်တယ်သူကဝင်နာဝင်ရမှာသူကဝင်နာဝင်ရမှာကြီးကဘာနာတိအင်းဆရာကသူ့အောင်လို့အောင်မယ်တူအောင်လို့အောင်မယ်တော့သူ့ကိုသူ့အောင်လို့အောင်မယ်ဘာလို့လဲမှာတော့နေတဲ့ခါကျတော့သမှုတရားဓမ္မနုပါတိဝဝေယဓမ္မနုပါတိဝဝေရနာသူဝိဟုတိဆရာကတော့ဘာလို့လဲဘယ်လိုလဲမင်းတို့သိအောင်လုပ်ပါကွာမလာဘူးလားဟာအဖြစ်နဲ့ပဲသိကြည့်အောင်လို့ဝေဒနာကိုလုပ်နေတယ်ဒီဇိုင်းပါတယ်ဝေဒနာကိုဝေဒနာကိုစောင့်နေတယ်ဟာဘာသိအောင်လို့အဖြစ်နဲ့ပြန်ကလေးသိအောင်လုပ်တော့ကိုစိတ်ဓာတ်လေးကိုလည်းညာနဲ့တွေ့မှာမဟုတ်ပါဘူးစိတ်ဓာတ်လေးကိုလည်းညာနဲ့တွေ့မှာပါဘူးတဲ့အမှန်တမ်းညာနဲ့တွေ့ရပဲတဲ့ညာနဲ့တွေ့တော့ကမှဥပဒနာညာလိုက်ပြီးရတော့တွေ့အော်ဖြစ်တဲ့သွားလေရဲ့ဒါပဲသူဘယ်လိုတွေ့မှာရှင်ဘာဖြစ်တဲ့သွားလေရဲ့မတွေ့ဘူးလားဘသူတို့ဖြစ်တဲ့သွားလေရဲ့ဆက်တဲ့မှာဝေဒနာသဘောပြခင်ဗျားတို့ပြောကြတာတော့ဖြစ်တဲ့သွားလေရဲ့လေမပူလာဘူးဒီမောက်ကဖြစ်တဲ့ကနေကမပူလာဘူးဥပဒနာကမပူလာဘူးဟုတ်လားသူများမင်းတို့မမြင်လို့ဆက်ဆိုတော့ဝိသုကံကြီးဟုတ်ကဲ့လားဘုရားကြီးကလည်းဒီဒီချုပ်ပြီးတော့ဒီဒီကဖြစ်ပါလေဆိုတော့မနေကြတော့ဘူးလားဘုရားကြီးအာဝိဓိကလည်းနေတော့ဆုတ်သွားတယ်အာဝိဓိကနောက်မကြဘူးလားနောက်ကြတဲ့အခါကျတော့ဖြစ်ပြသွားလို့ကြီးတော့ဆိုနေဘူးလားအဲ့တော့ဖြစ်ပြသွားလို့ကြီးဆိုတာလေခင်ဗျားတို့ကနောက်ကညနေပြတ်နေလို့ခေတ်ကဖြစ်ပြသွားလို့ကြီးဆိုတာလေလွန်လိုင်းတော့တိုက်ဒီလိုကြည့်ရအောင်အဲ့နောင်သွားလို့ဒီစေသွားလို့ဒီစေသွားလို့ဒီတပည့်ကြလားတောင်းပါလားတောင်းပါဟုတ်လားဒီတက္ကသိုလ်ကတော့
်ဒီမှာကျင်ပတ်နေကြတယ်ကြာတယ်ဘာလို့လဲဘာလို့လဲတပည့်ကြော်လားအမတန်ကြီးကြီးကလည်းကြာရောဟုတ်ပါဘူးဒါလည်းတော့ဗန္နနာလို့ရဘူးဟုတ်ပါဘူးမေရဝိပဿနာမဂ်နဲ့ဆိုက်ဆင်းတောင်မှရှိတာပါပြောပါပြည့်စုံပြောပါနော်ဒါရှိတဲ့ပုဂ္ဂိုလ်တွေနဲ့ပြောဟုတ်လားတစ်ခုရှိတဲ့ပုဂ္ဂိုလ်ကရောတစ်ခုရှိတဲ့ပုဂ္ဂိုလ်ကမေတူဝန်ကြီးတဲ့ပုဂ္ဂိုလ်အခုလည်းဟောဒီဒဝါရိကနာကြီးဆံသွားဖြစ်မှာပဲဟုတ်လားဟုတ်လားအဲအဲ့ဒီကပြည့်ရပြောက်မှာသာလို့ပတ်ပြီးဆက်ချုပ်မယ်ဟုတ်လားဘောကြားဒါကဘာလို့ဆက်ဗရိယချုပ်ချင်လဲဆိုတော့ဒီကဒီကတက်တယ်ညီလေးညာကဘာလို့ဆက်ဝတ်တယ်ဆင်းမလားဘာလို့ဆက်ဗရိယကတော့ညာကပါအဲဒီကတက်တဲ့ညာကဘာလို့ဆက်ဘယ်အောင်ကြည့်ရလို့ရှိရလဲလက်ထုတ်ကြတာတော့ဒါဒါကဘာလို့လဲဒီကနေ့ဒီမှာဆိုလို့ရှိရင်ဒီကလည်းရောက်လို့ဒါအလွယ်လေးဖြစ်တယ်ရရမယုံကြည်ရဲ့ကျေဟောင်းရကြပြိဿကိုပါတယ်ဟောလို့ရှိရဘယ်မှာပြည့်စရာပါလဲဟုတ်ပါဘူးဒီလိုဆိုလို့ရှိရင်ဒီဓမ္မတွေဓမ္မလုံးလိုက်ပါဘာလို့ဝိညာဉ်ပြည့်တော့မဆောက်ဘူးဟာမဆောက်တဲ့ကဘာဆိုလဲဟုတ်ပါဘူးဝိညာဉ်ပြည့်တော့မဆောက်နေတာကစိတ်ဆောင်ကြရတယ်ဘယ်လိုဆောက်ရတာကောင်းလားဘယ်လိုဆောက်ရကြအောင်ကောင်းပါဘူးကောင်းလို့တခါတော့ပြောဟာကောင်းလို့ကောင်းလို့ဆိုတော့ဝေဒနာမဖြစ်ဘူးလားကောင်းလို့ဆိုလို့ရှိရင်ပြုတ်ပြအောင်တခါလာမလားမလာဘူးလားပြုတ်ပြအောင်ဆိုတော့မလာရသေးပါဘူးဟုတ်လားပြုတ်လို့ဝေဒနာမှာဆိုတော့ဘာဖြစ်လို့လဲဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးဝေဒနာဆိုတော့ပြုတ်လို့မပြောင်းဝေဒနာတခါတော့အနိစ္စလက္ခဏာကြောင့်မရောရှင်းလားဝေဒနာဖြစ်တဲ့လက္ခဏာမရောက်တဲ့ပုဂ္ဂိုလ်ကဝေဒနာဖြစ်စေတပါလာမယ်ကွာဒီလိုကတော့စကားမပြောဘူးလားပါပါအဲဒီသနာရှိတဲ့ပုဂ္ဂိုလ်ကဥရဏလာမယ်ကွာဒါဖြင့်ပြင်းရမပြတ်တဲ့ဥစ္စာတွေကတိစ္ဆာန်ကတောင်းသွားတယ်ရှင်းလားရှင်းလားဒီကပြင်းရပြတ်တဲ့ကြားရပါပါဟမ်ဒါတော့ပြတ်တယ်ဆိုတော့ပြင်းရပြောက်အောင်လာလဲဒီလက္ခဏာများရှိသားရှိတဲ့အဲပုဂ္ဂိုလ်မှပြတ်ပါဘာလို့ဒီကံကံရှင်ကကြီးလိုက်ဆိုဘယ်လိုသိရမှာပြတ်ပါတော့ပြတ်ပါဘာလို့ဒီကံကံရှင်ဦးကြီးရဲ့ပုဂ္ဂိုလ်များမှသာနေလဲဒီကံကံမကြည့်ပါဘူးကြာကျိုးလိုက်ကြတယ်ပါဘာလဲဟဲ့လားဟုတ်ပြီဒီကံကံရှင်ကကြီးလိုက်ဆိုဘယ်လိုသိရမှာပြတ်ပါတော့ပြတ်ပါဘာလို့ဒီကံကံရှင်ကကြီးလိုက်ဆိုဘယ်လိုသိရမှာပြတ်ပါတော့ပြတ်ပါဘာလို့ဒီကံကံရှင်ကကြီးလိုက်ဆိုဘယ်လိုသိရမှာပြတ်ပါတော့ပြတ်ပါဘာလို့ဒီကံကံရှင်ကကြီးလိုက်ဆိုဘယ်လိုသိရမှာပြတ်ပါတော့ပြတ်ပါဘာလို့ဒီကံကံရှင်ကကြီးလိုက်ဆိုဘယ်လိုသိရမှာပြတ်ပါတော့အပြည့်ကြီးရတယ်ဆိုတဲ့ကောကတိတိကကိုဆော့သွားပြီ။ဒီကောင်ဆော့မလား။ဆော့ပါဘူး။ဆော့တာကဘယ်လိုဒီလောက်ဆော့သွားတဲ့အတွက်ဒီလိုမျိုးဆော့နေကြတယ်ဒီကကြီးကဘယ်လိုဆုံး။ဆော့တာကဆော့နေရတာ။ဒါကမှလေ။ဒီမျိုးကမပြောင်းလဲလို့ရှိရင်ခင်ဗျားတို့ဒါပါတော်တော့အမင်းကဒီကောင်ကတော့တမင်းကြီးအလာပြီ။ဒါကိစ္စပဲဆိုတော့ဘယ်လာရတာလဲသူကမပြောင်းလို့ရှိနေဟောအဲ့ဒါကဘာကြီးကြီးလို့ရှိကြတာကြီးပဲဆိုတော့တခါလာရတော့တယ်မလာရလားတပည့်လာတယ်ဒီတော့ဘာကြီးကြီးကလာဘူးဟုတ်လားညာနေမှာပေါ့ကွာအမေကြီးကြီးကလာဘူးဆိုတော့ဒါအမေလို့ပြီးတော့သဘောတရားလာခဲ့ရလားမရှိကြမရှိတာကိုပြီးတဲ့သဘောတရားလာတော့ဟုတ်လားမရှိတာလို့ဆိုပြီးတော့မကတော့တာဘာကြောက်လားမရှိတာပါလားရှိတာကသူ့မာနရောဒါကြောက်သူရှင်ရတဲ့ခံဒီသားကြီးကကြီးကြီးကြီးလေတခါခံနေလို့ဒီလိုနဲ့မြောက်ဝင်ရတာပေါ့အဲ့ဒါကြောင့်ဒီနေ့ဒုက္ခနေလို့ခင်ဗျားတို့အသက်ရှင်နေတာလည်းဒုက္ခသစ္စာကြီးရှင်နေတာဒါကြောင့်ဒုက္ခသစ္စာကိုမြင်တဲ့ပုဂ္ဂိုလ်ကဟုတ်လားအသက်ရှင်နေတာမလားဘူးလားအဲ့ဒါဒီသစ္စာပါကလားဒါကြောင့်ဒီနေ့မြှောက်နေလို့ရှိရင်ဘာဖြစ်လာမှာလဲ။ဒီညမဖောက်နိုင်ရင်ဒီညပြောက်သွားရင်မလာမှာပဲဆိုတာချင်မကြည့်ရဟုတ်လား။ဒါရုပ်ဘုဒ္ဓံမာရဆိုင်လို့ဟောပါပါ။ဝေါ။ဒီညပြောက်ရင်ရှိရင်ဒါနဲ့ဘယ်လိုမဲရဖို့လုပ်ပါ။ဘုရားတင်ရလို့တော့ချင်မကြည့်ပြန်လိုက်ပြီ။
်ကြီးကတန်ခါကြီးပြာဘုရင်ကြီးကမလို့တော့ဘုရင်ကကြည့်ဆက်ထိုးတယ်ဝါရမဘယ်ဘုပ္ပနာနေရာမှာပဲလုပ်လို့ကြာကြောက်လို့ရှင်းမလားဘယ်မှာလဲလုပ်လို့ဝင်လာရှိလို့ဝင်နေကြောက်လို့ဟုတ်လားကာယဘုပ္ပနာရှိလို့ဆိုကိုကြောက်လို့ဟုတ်လားကာရရခုရှိပါဘူးရှိလို့ရှိရင်ဗတိကြီးနဲ့ဗတိပြောက်ရှိတဘောကြရတာတဘူကြီးနဲ့လည်းရှိရင်ရှိရင်ငွေရှိရင်လည်းတမန်ဆိုင်ချင်ဦးမှာပဲဗျအဲ့ဒါအဲ့ဒါဒီကမှာငွေကျဲကြတာဘူးဗျဒီကနေကတော့ငွေကျဲတာမလားဘူးဗျအဲ့ဒါဒီဥစ္စာကြီးငွေရှိလို့ဆိုင်ချင်တာငွေရှိတဲ့ဘက်ကဒီဆိုင်တဲ့ဆိုင်ကိုဥပ္ပဒီပေါ်တယ်ဗျမပါဘူးမပေါ်တော့အဲ့ဒါငါမြင်နေမှာပြောသေးသေးကိစ္စဆိုင်ဆိုင်ပဲဟုတ်လားတနာလက်နေနေတော့ဟုတ်လားအဲ့မြင်လို့ရှိနေလို့ရှိနေတဲ့ဆိုင်ဆိုင်နဲ့တနာလာမှာပဲဟုတ်ပါဘူးညီလေးပြောနေတော့ပြင်နေတယ်မလာဘူးလားဒါလည်းမဟုတ်ဆရာကြီးဘယ်သာတူတူပုစားရဲဇေဘုခါလေးရဲ့အဆက်ရှိမလာဘူးလားဒါလည်းမဟုတ်ဘူးလားလာလို့ရှိရင်ဒါကဘယ်လိုလဲလားဆရာကြီးလားမြင်လို့ရှိနေအဲ့ဒါသမားတို့ဒီကျင်းနဲ့ဆိုင်ဆက်နေတာလည်းပြောပြီးဟုတ်လားဒီခါရင်ဒီနေရာမှာယူနေကြတယ်လို့ဆိုဒီကဘာလို့ဆောက်လို့မကောင်းဘူးလားလောင်းပါပဲဘာလို့လဲတော့တရားဓမ္မတွေဘယ်လိုဆက်နေလဲတော့ဘယ်လိုဆက်နေလဲဒီလိုကြီးလာလို့ဆိုသူကဆင်းရဲမှာညာဆင်းရဲမှာဆိုတော့ကိုယ်ကိုယ်ကသူ့ရက်ကအကြီးဆုံးရက်ကိုပတ်ပြီးတော့လောက်တာပြပါဘယ်လိုလဲဟုတ်ပါဘူးဒါကြောင့်ရှင်ကြီးကိုသိရတယ်ဆိုတော့ဒုက္ခလာတာလေမလာဘူးလားဒါကြောင့်လက်ဆက်တယ်အမကကပြန်အောင်လို့မြေကြီးများပြည်ပြီလားဆိုတော့အရှင်ကြီးကမသိဘူးသိနေလားမသိပါမကကလည်းမသိဘူးဘယ်ပြင်းရတာလဲလို့အဲဒီကရကမြေကြီးတော့ကရဖောက်ပြီးတော့သမင်းတမတဲ့ငောင်းမှုဆက်နေလို့ပုံလာရင်းတော့ရမှာအဲ့ဒါကိုမြင်ကြတာဒါကခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဘယ်အရေးရှိတဲ့ကြီးကြီးကပုံမူတန်ပုဂ္ဂိုလ်မြေကနာထုတ်ကောင်းလို့ပါလားဆိုတော့ဟောအတက်ရှိခြင်းရှိနေတော့လည်းလည်းကြောင်းကုန်ဖြစ်ဘူးဟုတ်လားဒီကထုံကြီးပြောတာလို့ကအဲ့ဒီထုံကြီးကလည်းတော့ကြာရမယ်ကြာရမယ်ရှင်းနေမဆက်ဘူးလားဗျာကြီးပါမဆက်ဘူးလားကြီးပါဆိုတဲ့ပြညာကဆက်လာလာရအဲ့ဒါနဲ့အဲ့ဒီပြည့်နဲ့ဆက်နေတာနဲ့ခင်ဗျားတို့ပုံလို့ကအားခေါ်ရတယ်ကုံတယ်လို့မရှိဘူးဟုတ်လားအဲ့ဒါအဲ့ဒီပြည့်နဲ့ကအဲ့ဒီကဖြစ်ပြီးခင်ဗျားတို့ဒုက္ခရောက်ကြတာပဲအခုသိချက်ဒီလိုလို့ပြောတာဆိုတော့ဘောပါဟုတ်လားဒါလို့ခင်ဗျားတို့လာတာကဒီပြင်းရပြက်သွားရင်ပါတယ်မပြက်ပါဘူးပြင်းရပြက်အောင်သိနိုင်လို့ရှိရင်ပြင်းရပြက်အောင်မသိနိုင်လို့ရှိရင်ကိုယ်လုံးမြေတရားပါလားဒကာရမတို့ကိုယ်လုံးမြေတရားဝတ်ကြည့်ပြင်းရပြက်အောင်သိနိုင်ရင်အေးပြင်းရပြက်အောင်သိနိုင်မှတ်ပါလားပြင်းရမပြက်ရင်ဘာဒီကြပါလဲသာဒီကြောင်မှာဒီညာရင်းကြောင်နေမဲ့ဒါလိုမျိုးဟုတ်ပါလားလာပါမပြုလို့ပါလေဒီညကိုလာဖို့ကဒီမှာကြီးလမ်းဆွဲရတာပါဒီလမ်းကြီးတော့ပေါ်လာတော့ဒါဒီကောင်ကဓမ္မတို့ဒီစားတော့သာဝေသွားကြည့်လို့ရှင်ခင်ဗျားတို့ဒီလိုနဲ့ပြမမဟုတ်ဘူးဗာလို့လို့မြင်ထားတာကတမျိုးဘယ်လောက်ပြောင်းလို့မပေါ်လို့မပြီးဘူးဟုတ်ပါဘူးမပေါ်လို့တော့မပြီးဘူးလေဒါဒီလမ်းကြီးဓမ္မတို့ကျွတ်တော့လဲနေတဲ့အလုပ်ဘုရားနာရှိနေတဲ့ယောဂီပုဂ္ဂိုလ်ကဘုရားဆရာကြီးပါတဲ့ဘုရားဘုရားဥပဒနာမရှိပါဘူးမရှိဘူးဟုတ်ကဲ့ခန္ဓာ၅ပါးတကားပါမရှိဘူးလားခန္ဓာ၅ပါးတော့ဓမ္မရုပ်ရှိနေတဲ့သင်္ညာဆိုလဲခင်ဗျားတို့ရုပ်ဆိုတာပြညာပဲရှိသေးတယ်ဟုတ်လားအနုပ္ပါလက္ခဏာရှိဘူးနုပ္ပါလက္ခဏာရောက်တယ်ဓမ္မတို့ဒီကမဆက်ဘူးဟုတ်ကဲ့ဒီကလည်းဒီကလည်းနာရောက်တယ်နာတာလည်းနာရရင်မဆက်နဲ့ဆိုတော့ကျင်းနေမလားကျင်းနေပါအဲ့လိုကျင်းနေအောင်ခင်ဗျားတို့မှတ်သားတော့မှာဩရုပ်ရှိလို့ရုပ်ကြောက်ပါဘူးပြန်လာပြီတော့ပြန်ပါပါသိရှိပါဓမ္မရင်ရှိပါဓမ္မပြတ်မှသာလင်ဆိုတဲ့ကိုကဓမ္မရင်ကျင်းနေပြတ်မှဆိုတဲ့ဒီအပါဆုံးပါတယ်လားကျင်းနေပြတ်အောင်ရှိနေတဲ့ပုဂ္ဂိုလ်မဆက်ကျင်းနေမပြတ်တဲ့ပုဂ္ဂိုလ်အားဖြင့်တစ်ပတ်လုံးအားဖြင့်ပါတင်စားတာလည်းပါပဲဟင်အာဘာကြရလားအဲ့ဒါပြင်းလို့ရောက်တဲ့ပုံကများကြတော့ဟိုမှာကြီးကြီးပြဲထားတယ်ဒီမှာသိပြီကမ်းပြင်းပြီကမ်းအိုးပြင်းရမပြောက်သေးတဲ့ပုံကများဒီရောက်တာဘုရားဝင်ကို
်မာစစ်ညညပါဗျညညမပြောက်ဟုတ်လားငါမေကူငါဟုတ်ကူဆိုပြီးကြတာဘာလို့လဲလို့ဘယ်လိုမျိုးလာပါလဲညညကလည်းဆိုမေသားကိုကြည့်ယလူရာလားဒကာဓမ္မတို့ဘယ်နဲ့ဖြေကြလဲဘာကြောသားဆိုတဲ့ဒီကောင်ကြောင့်လည်းရှိရင်ဒါနဲ့တက်တဲ့ငူကလည်းအာမေဆိုတဲ့ဒီကောင်ကြောင့်လည်းရှိရင်ဒါကဝိပဿနာစကားမှာဟောတာနော်သမုဒ္ဒိပစ္စာနဲ့ပြည်ညာနဲ့ဒီကိစ္စရဲရှိတယ်ဒါကလည်းယဉ်ညံ့မှာစမတိရှိရဟောတဲ့ဝိပဿနာကိုအဓိကထားဟောလို့ဒီမှာဒီလိုကြီးကဟောတာဆိုတော့တညာဟောရမှာပေါ့ဟုတ်ကလားလုံးဝတရားတယ်လို့ခေါ်ဦးအမေကတရားတာမိုးဖုတ်ကြည့်ဘူးဝိပဿနာနေရာကျတော့ဘယ်မှာတပည့်ရလားဒီလက္ခဏာကြီးမှာရောက်မှတရားမိစ္ဆာပြီးတာကိုသိမလားဒါကြီးဒါချင်းသတိလုံးကဥပဒနာနဲ့ဒီလိုတုံးတဲ့သုံးပြီးတော့ကတည်ထားတယ်ဘိုးဘွားဆိုတဲ့ဆိုင်မှုကြီးရဲ့ရှိနေမယ်ဆိုလို့ရှိရင်ဖြင့်ဒီမှာရောက်ရင်ထိတ်တလုံးလန့်တယ်လို့ပြောဆိုဘူးဘာလဲလို့ရဦးတော့ဘယ်လိုမျိုးဒါကြီးမိတဲ့ပုံစံလေးစိတ်ချမ်းမှာမပြောဘူးလားအဲ့ဒါလေးချင်းအဲ့ဒါဒီပြင်းကအဲ့ဒီသိစက်တဲ့ပြင်းရကြတာကအငုံတော့ရောက်ကြလားလုံးဆက်တာရောက်ကြလားဆိုတွေးကြ။ဘာဆက်တာရောက်လဲ။လုံးဆက်တာရောက်တော့ဗာမင်းစားပဲပြန်နေ။မှန်ပါ။ဟုတ်လား။အငုံတော့ကိုမရဘူး။မှန်ပါ။အငုံတော့လည်းရှိနေတယ်အဲ့ဒါတွေကဖြင့်ဒါတွေရောအဲမုတ်ကြီးရဲ့ပါသေးရဲ့ဟုတ်လား။ဆိုရဆိုရတဲ့မုတ်ကြီးရဲ့ပါညံပြေးရသေးတာပေါ့ဗျာ။မင်းတို့မရပါဘူးဒါကြံမလို့မရတာ။ဒါကဝိဇ္ဇာဓမ္မတို့အမြဲတမ်းဥပဒနာလောက်တော့မယ်ဆိုရင်ဖြင့်ဒီနည်းများကောက်ကုတ်ချက်ဖြတ်ရတယ်။ဘယ်ဟာဆိုင်မှာတပည့်တွေဥပဒနာညာဆက်ဖြစ်မလဲ။ဒီနည်းပြောင်းရှိနေတဲ့ပုဂ္ဂိုလ်ဒါပြရမလို့မဆိုင်နဲ့ဥပဒနာမဲ့လည်းဆိုင်တယ်။ဒီဥပဒနာနဲ့မဲ့တယ်နေပြီးတက်ဆင်တဲ့ခွင့်ဟောပြီးသားတယ်။ဒါပေမဲ့လက်ပုဂ္ဂိုလ်နဲ့လည်းဆိုင်ပါတယ်။ဒီနည်းမှာမပြောင်းလို့ရှိရင်တော့မဆိုင်ဘူးနော်။ဘာလို့ဆိုင်ကလာနေတာပဲ။ဘာကြောက်ရတာ။ဒါကြီးလာပြင်းဒကာဓမ္မတို့ပဋိစ္စလာမယ်ဆရက်ပြဆိုပြီးသိချရတယ်နော်။ပဋိစ္စဘယ်ကလာတယ်။ပဋိစ္စဘယ်လိုနဲ့ဖြောင်းလဲ။မဂ္ဂင်္ဂါဘာနဲ့ဖြောင်း။မဂ္ဂင်္ဂါဘာကဘယ်လိုလဲ။မပြောင်းမှာတော့ဆိုတော့ရော။ပြင်းနဲ့ပြောင်းမှာမဂ္ဂင်္ဂါရောက်ပဲ။ပြင်းနဲ့ပြောင်းမှာပါရော။အဲပြင်းနဲ့ပြောင်းရင်မဂ္ဂင်္ဂါရောက်မှာပြင်းနဲ့ပေါ်ရင်ပါရဇဘောရေဒီနေရာကြောက်ရင်ဒီနေရာပါရဒါရီမီလို့ပါဒီနေရာတရားတပည့်ရလားဒီနေရာပါရပါရဇဘောမဲ့အဲ့ဒါဒီနေရာပြရင်အဲ့တော့ကောင်မယ်ဆိုတော့ဒါရီကမှတ်တာအဲ့တော့ဒါအားလုံးချုပ်ပြီးတဲ့တရားလို့ပြဿနာကြီးကဆင်းနေတာဒီကနေ့တရားတွေကဒီကြီးကဟုတ်လားလူဝိနည်းကအားလုံးနဲ့ဆက်ဆံတယ်လို့ဥပဒေဆိုနိုင်မလားအကုန်လုံးဆုံးဘူးလားဆုံးပြီအဲ့ဒါနဲ့ကိုယ်တော်ကသဘောကျသွားရောဒါနဲ့ဒီမှာကြည့်ရတာသဘောကျတယ်ဒီမှာကြည့်ရတာသဘောကျသွားပြီးတော့သူပြန်လာရောဗျာညာတော့ဘုရားစီပတ်ကြတယ်ဒီကိုယ်တော်တွေကဘုရားစီပတ်ပြီးကြတော့ဘုရားရှင်ကိုယ်တော်ကြီးပါဆောင်မင်းဘုရားပြန်တော့ဒီလိုလားဆင်းရဲဟောကြတာဆင်းရဲဝါရကိုလည်းဆင်းရဲပြောကြတယ်အရှင်ဘုရားကြီးဟောစဉ်ပြောရတယ်ကမ္မနာတိသတ်တဲ့ကျောင်းကဟောပါတယ်ဒီလိုလေအကျင့်မောလို့ဘယ်လိုပါမလို့မသိဘူးအဲ့ဒီဒီကရနေတော့ဒီလိုအရှင်ဘုရားပြန်စမတိရှင်ပြန်ကျေချော့ဟောရတယ်ဆိုအဲ့ဒီသွားတယ်ဘယ်နဲ့ဟောလိုက်တုံးကွာပြင်းပြလိုက်လို့ရှိရင်ဖြင့်ဘာသာပြင်းပြလိုက်လို့ရှိရင်မဆိုင်တယ်ဒါတော့အခုပြောပေါ့ဗျာပရမတ်ကပြင်းပြလိုက်လို့ရှိရင်မဆိုင်တယ်ပြင်းပြလိုက်လို့ရှိရင်ဘာသာဆိုင်ရောက်တယ်ပြင်းဟောလိုက်တယ်ငါအားလုံးဒီလိုဟောမှာပဲကွာဟုတ်ခဏပြီးယုံကြည်လားဒါကလည်းအဲ့ဒါကိုဟောပြတာပေါ့ဗျာယုံကြည်လားဘုရားရှင်အားကြီးရတယ်ဗျာဘုရားရတာကအဲဘာကြောင့်လဲပြောတာကငါအားလုံးဒီတိုင်းဟောမှာပဲဆိုတော့ဘုရားဟောလို့မှာဒီမှာယုံကြည်ကတတိကြနေတော့ကြောင့်ငါတို့ကြီးရနေမှာငါအားလုံးဒီတိုင်းဟောမှာပဲဆိုတော့ယုံကြည်လားဘာကြောက်လားဟဲ့နည်းနည်းဒီလိုသားကြပါ။